အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်စမ်းခြင်းအတန်ထွက်ဇာတ်လမ်းကောင်းလေးများတင်ဆက်ပေးလည်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လည်း Subscribe Button ပေးကခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးကြပါအောင်နော်ပရိသတ်များအတွက်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ Transylvania ပြည်နယ်ကမြူစားကြီး Dracula ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါအောင်เนาะ Transylvania ပြည်နယ်မှာ1462ခုနှစ်ကငကားမျိုးရိုးကနေဆင်းသက်လာတဲ့ Vlad Dracula ဆိုတဲ့သူရဲကောင်းတစ်ယောက်ပေါ်ထွက်ခဲ့ပူပါတယ် Dracula ဟာ Ottoman Empire နဲ့တိုက်ပွဲဆင်နွှဲဖို့ထွက်ခွာလာတဲ့အချိန်မှာသူရဲ့သူတို့သမီးအဲလစ်ဘက်တာဟာအင်အားကြီးမားတဲ့အော်တိုမန်အင်ပါယာကိုဒရက်ကူလာမနိုင်လောက်ဘူးလို့ထင်ခဲ့မိတဲ့အတွက်စိုးရိမ်စွာနဲ့ပဲဒရက်ကူလာရဲတိုက်ကြီးမှာကြံရစ်ခဲ့ပါတယ်။ဒါပေမဲ့လည်းမထင်မှတ်ပဲနဲ့ဒရက်ကူလာဟာအော်တိုမန်စစ်တပ်ကိုအောင်မြင်စွာတိုက်ခိုက်နိုင်ခဲ့ပါတယ်။အော်တိုမန်အင်ပါယာကအဖွဲ့သားတွေဟာဒရက်ကူလာကြာဆုံးသွားပြီဆိုတဲ့သတင်းအတုကိုအဲလစ်ဘက်တာရှိတဲ့ရဲတိုက်စီကိုပို့ခဲ့ပါတယ်။ဒီအခါမှာအဲလစ်ဘက်တာဟာသူမရဲ့မင်းသားကြဆုံးပြီဆိုတဲ့ကြေကွဲမှုနဲ့မြစ်ထဲကိုခုန်ချပြီးသူမကိုသူမအဆုံးစီရင်ခဲ့ပါတယ်။ဒရက်ကူလာဟာအောင်ပွဲခံပြီးတော့ရဲတိုက်ကိုပြန်လဲရောက်ရှိချိန်မှာအဲလစ်ဘက်တာရဲ့အလောင်းကိုသာကြေကွဲဖွယ်တွေ့မြင်ရပါတယ်။ဒီနောက်မှာတော့ဒရက်ကူလာဟာနာဂျီစိတ်နဲ့မတိမျိုးဖြစ်တဲ့သွေးဆုပ်ဖုတ်ဘဝကိုရွေးချယ်ခဲ့ပြီးတော့လူသွေးတောက်ပြီးခေတ်အဆက်ဆက်ရှင်သန်လာခဲ့ပါတယ်။အဲလစ်ဘက်တာကိုလည်းပြန်လဲစုံစည်းခွင့်ရဖို့လူဘဝပြန်လဲဝင်စားလာမှာကိုရာစုနှစ်တွေကြာသည့်တိုင်အောင်စောင့်ဆိုင်းပြီးတော့လိုက်လံရှာဖွေခဲ့ပါတယ်။ဒရက်ကူလာဟာတိုက်ပွဲတွေမှာရန်သူတွေစစ်တုံ့ပန်းတွေကိုတစိုးထိုးမိခင်ပြီးရက်ဆက်စွာတပ်ဖြတ်တဲ့အတွက်အမှောင်မင်းသားလို့လဲအင်မတန်နာမည်ကြီးခဲ့ပါတယ်။ဒရက်ကူလာရဲ့လက်သုံးစကားကတော့"သွေးသည်အသက်"ဆိုတဲ့စကားပဲဖြစ်ပါတယ်။သွေးဆုပ်ဖုတ်ကောင်တွေဟာညအချိန်မှာကျင်းလဲကြက်စားနေထိုင်ပြီးတော့အစာရှာလေးရှိပါတယ်။သူတို့အတွက်တော့အစာကသွေးပဲဖြစ်ပါတယ်။နေ့အချိန်တွေမှာတော့သူတို့ရဲ့အိတ်ဆက်ရအခေါင်းထဲမှာပဲတဏီကုံအိတ်ဆက်နေလေးရှိပါတယ်။အကြောင်းကတော့သူတို့ဟာနေရောင်ခြည်နဲ့ထိတွေ့လို့ရှိရင်မီးလောင်ပြကြရတဲ့အမှောင်လောကသားတွေဖြစ်နေလို့ပါပဲ1898ခုနှစ်လန်ဒန်မြို့ရဲ့စိတ်ကစားအကျဉ်းထောင်တစ်ခုမှာမစ္စတာရိန်းဖီဆိုတဲ့ရှေ့နေတယောက်ဟာယူသွတ်သွားတယ်လို့သတ်မှတ်ခံရပြီးတော့ရောက်ရှိလို့နေပါတယ်။သူတယောက်တည်းရေရွတ်နေတာကတော့သခင်ခိုင်းတဲ့အတိုင်းကျွန်တော်လုပ်ခဲ့ပြီးပါပြီ။အားလုံးလည်းပြင်ဆင်ခဲ့ပြီးပါပြီ။ကျွန်တော်ကိုလည်းသခင်စကားအတိုင်းဆုလက်တွေချီးမြှင့်ပေးပါထိုကဲ့သို့တွတ်တွတ်ပြောဆိုနေပါတယ်သူ့ကိုကြည့်နေတဲ့ဒေါက်တာဂျက်ကလည်း Rainfield လို့ရှေ့နေလူတော်တယောက်ဟာမြေအယောင်းဝယ်ကိစ္စအတွက်နဲ့ Transylvania ကိုသွားပြီးပြန်လာခဲ့ရကချက်ချင်းပဲသူယူတယောက်လိုဖြစ်သွားတာကိုနားမလည်နိုင်အောင်ဂယုဏသက်စွာနဲ့ကြည့်နေပါတယ်ကျွန်တော်ရဲ့နာမည်ဟာ Jonathan Harker ဖြစ်ပြီးတော့ကျွန်တော်ဟာလန်ဒန်မြို့မှာနေထိုင်နေရှေ့နေတူဖြစ်ပါတယ်ကျွန်တော်ရဲ့လုပ်ငန်းကတော့နိုင်ငံရခြားမှာနေထိုင်ကြတဲ့လူချမ်းသားတွေအတွက်အင်္ဂလန်နိုင်ငံမှာနေအိမ်များရှာဖွေပေးရခြင်းပဲဖြစ်ပါတယ်။ Transylvania မှာရှိတဲ့မြို့သားကြီး Dracula စီကနေပြီးတော့လန်ဒန်မြို့မှာအိမ်ဦးဟောင်းကြီးတစ်လုံးကိုဝယ်ယူလို့ကြောင်းစာရောက်ရှိလာတဲ့အတွက်ကျွန်တော်ရဲ့အလုပ်ရှင်ကကျွန်တော်ကိုခေါ်ပြီးတော့၎င်းကိစ္စနဲ့ပတ်သက်ပြီးတော့တာဝန်ပေးအပ်ပါတယ်။ကျွန်တော်ထက်အရင်ထိုကိစ္စကိုဆောင်ရွက်ရန်အတွက်မြို့သားကြီးစီဆေလွှတ်ခံရသူကတော့Mr. Rainfield ဖြစ်ပြီးယခုအခါမှာ Mr. Rainfield ဟာစိတ်ဒစအယူထောင်ကိုရောက်ရှိလို့နေပြီပဲဖြစ်ပါတယ်။ယနေ့မှာတော့ကျွန်တော်ရဲ့အလုပ်ရှင်ဟာ Mr. Rainfield ရဲ့နေရာမှာကျွန်တော်ကိုအစားထိုးပြီးတော့မျိုးစားကြီးစီတွားရောက်ရန်ဆေလွှတ်ပါတယ်။ကျွန်တော်ရဲ့အလုပ်ရှင်ပြောတာကတော့ Mr. Harker ဒီလိုအခွင့်အရေးမျိုးကတသက်မှာတစ်ခါပဲကြုံတာနော်။မင်းအောင်မြင်အောင်လုပ်နိုင်လို့ရှိရင်ဒီကုမ္ပဏီမှာမင်းလည်းအခြေခံသွားပြီ။ထို့သူပြောလာတဲ့အခါမှာကျွန်တော်ကလည်းဒါထက်မစ္စတာရင်းဖီတယောက်ယူသွားတယ်လို့ကြားတယ်ဗျဘလို့ဖြစ်တာလဲ။အော်ဒါကသူ့ရဲ့ကိုရေးကိုယ်တာကိစ္စပါ။ငါကတော့မင်းကိုမျိုးစားကြီးဒရက်ကူလာစီသွားစေချင်တယ်။ပြီးတော့ကသူလက်မှတ်ထိုးရမယ်စာရွက်စာတမ်းကိစ္စတွေကလည်းရှိသေးတယ်လေ။အလုပ်ရှင်ကပြောလာတဲ့အခါမှာကျွန်တော်လဲအလုပ်သဘောအရတော့မျိုးစားကြီးဒရက်ကူလာရှိတဲ့ Transylvania ပြည်နယ်ကိုသွားရမှာပဲဖြစ်ပါတယ်။ကျွန်တော်ဟာ Transylvania ပြည်နယ်ကိုအလွန်ဝေးလံပြီးတော့အင်္ဂလိပ်လူမျိုးလဲအနှဲငယ်မျှတာရှိတဲ့အတွက်မတော်လူလှပြီကျွန်တော်ရဲ့ချစ်သူမိနာနဲ့ဆောင်းဥရာတီမှာလဲလက်ထပ်တော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့လက်ထပ်ပွဲမပြီးမချင်းကျွန်တော်ဟာ
အင်္ဂလန်မှခွာလို့တဲ့ဆန္ဒမရှိပဲ။သို့တော်လည်းကျွန်တော်သွားတင်ချောင်းကိုတော့မိနာကပြောပါတယ်။မျိုးစားကြီးကလူချမ်းသာတယောက်ရှင်ကသူ့နဲ့လုပ်ငန်းတွေပိုလုပ်နိုင်လိမ့်မယ်။ခကြီးတော်တော်များများကိုမိထားနဲ့သွားနိုင်တာပဲ။ရက်တစ်ပတ်နှစ်ပတ်အတွင်းအိမ်ဝင်ရှင်ပြန်ရောက်မှာပါ။ထို့ကဲ့သို့မိနာကပြောလာခဲ့ပါတယ်။မီနာကခွင့်ပြုသည်ဖြစ်စေခွင့်မပြုသည်ဖြစ်စေကျွန်တော်ကတော့ Transylvania ကိုအလုပ်သဘောအရသွားရောက်ရမှာပဲဖြစ်ပါတယ်။ဒါကြောင့်လည်းကျွန်တော်ဟာ April လကုန်မှာတော့အင်္ဂလန်ကနေ Transylvania ရှိရာထွက်ခဲ့ပါတယ်။မီနာဟာကျွန်တော်ဖတ်ရှုရန်အတွက် Transylvania ရဲ့အကြောင်းကိုရေးထားတဲ့စာအုပ်တအုပ်ကျွန်တော်နဲ့ထည့်ပေးလိုက်ပါတယ်။မေလမှာတော့မနက်ပိုင်းတစ်ခုမှာ Transylvania မှာရှိတဲ့မြို့လေးတစ်မြို့ဖြစ်တဲ့ Bistrit မြို့ကိုကျွန်တော်ရောက်ရှိခဲ့ပါတယ်။တို့မျိုးတဝိုက်မှာရှိတယ်တောင်တန်းကြီးများပေါ်ကတနေရာမှာမျိုးစားကြီးနေထိုင်တဲ့ Dracula ရဲတိုက်ကရှိလို့နေပါတယ် Beatrice မြို့လေးမှာရထလုံးဖြင့်ကျွန်တော်ကဘောကိုတောင်ကြားလမ်းကိုတွားရမည်ဖြစ်ပြီးတော့ထိုနေရာမှာမျိုးစားကြီးရဲ့မြင်းလေကကျွန်တော်ကိုလာကြိုမှာပဲဖြစ်ပါတယ် Beatrice မြို့မှာညနေ3နာရီလောက်မှာကျွန်တော်လည်းရထလုံးလေးစီးပြီးတော့ဘောကိုတောင်ကြားကိုထွက်လာခဲ့ပါတယ်ည9နာရီခန့်မှာတော့ဘောကိုတောင်ကြားကိုရောက်ရှိလို့လာပြီပဲဖြစ်ပါတယ်ကျွန်တော်နဲ့အတူစီးနင်းလာသူများကတော့ရထလုံးမောင်းသမားနှစ်ယောက်နဲ့အတူခရီးသွားပေါ်အဖြစ်အဖိုးကြီးအမေကြီးနှစ်ဦးနဲ့သူတို့ရဲ့သမီးတစ်ယောက်ပဲဖြစ်ပါတယ်။ဘောကိုတောင်ကြားကိုရောက်ရှိချိန်မှာကျွန်တော်ဟာရထလုံးပေါ်မှာဆင်းပြီးတော့မျိုးစားကြီးရဲ့မြင်းလှဲလာကြူတာကိုစောင့်ရမှာဖြစ်ပြီးရထလုံးကတော့သားမိသားဖ၃ဦးကိုဆက်လက်ပို့ဆောင်ရန်အတွက်ထွက်ခွာသွားမှာပဲဖြစ်ပါတယ်။ကျွန်တော်ဟာရထလုံးပေါ်ကဆင်းပြီးတော့ပတ်ဝန်းကျင်ကိုအကဲခတ်မိတဲ့အခါမှာမျိုးစားကြီးအကျိုးလွှတ်လိုက်မယ်မြင်းလှဲကအရေးအယောင်ကိုမတွေ့ရမမြင်ရဖြစ်နေပါဗျ။ကျွန်တော်တို့တော့ဆိုးရောက်လာပြီထင်တယ်။ကျွန်တော်တို့ဒီလိုခြောက်ချားပွေနေရမှာအကြာကြီးဆောင်းရတော့မင်းနဲ့တူတယ်ဗျာ။ဒီလိုကျွန်တော်ကပြောလိုက်တဲ့အချိန်မှာရထလုံးနဲ့ရမင်းကလေးဟာခေါင်းပြူထွက်လာပြီးတော့စိတ်မပူပါနဲ့ရှင်။လူသေးတွေကခရီးသွားတာအင်မတန်မြန်ပါတယ်။ဒီလိုကျွန်တော်ကိုပြောတဲ့အခါမှာကျွန်တော်လည်းနားမလည်နိုင်အောင်ဖြေရပါတယ်။မင်းကလေးကဆက်လက်ပြီးတော့ရှင်ကဒရက်ကူလာရဲတိုက်ကိုသွားမှဖြစ်မှာလားထိုကဲ့သို့မေးလာတဲ့အခါမှာကျွန်တော်ကလည်းဟုတ်ပါတယ်အလုတ်ကိစ္စနဲ့ကျွန်တော်သွားမှဟုဖြစ်မှာပါဒီလိုပြန်ပြောတဲ့အခါမှာမင်းကလေးကကျွန်တော်ရဲ့လက်ထဲကိုတစုံတစ်ခုထည့်ပေးပါတယ်ကြည့်လိုက်တဲ့အခါမှာတော့လက်ဝါးကတိုင်လေးတစ်ခုပဲဖြစ်ပါတယ်လက်ဘင်းမှာအလွယ်တကူဆွဲထားနိုင်အောင်ကြိုးနဲ့တွဲထားတဲ့လက်ဝါးကတိုင်ကလေးတစ်ခုပဲဖြစ်ပါတယ်ဒီနောက်တော့ရထလုံးလဲကျွန်တော်ကိုထားရစ်ပြီးတော့အလင်းအမြန်ပဲထွက်ခွာသွားပါတယ်ရထလုံးဟာကျွန်တော်မြင်ကွင်းကနေပျောက်သွားချိန်မှာပဲမယုံနိုင်စရာကိစ္စတစ်ခုဖြစ်လာခဲ့ပါတယ်။အဲ့ဒါကတော့ကျွန်တော်ရဲ့အနီးကိုရုတ်တရက်မောင်းနှင်လာတဲ့မြင်းနဲ့လေးကောင်ဆွဲတဲ့မြင်းလှဲတစ်စီးပဲဖြစ်ပါတယ်။စောစောကတော့လုံးဝအရေးအယောင်မမြင်ရဘဲနဲ့အခုချိန်မှာတော့အနားကိုရောက်လို့နေပြီဖြစ်ပါတယ်။အဲ့ဒီနောက်မှာမြင်းလှဲမောင်းသူကကျွန်တော်ကိုခင်ဗျားကဂျိုနသန်ဟာကာလာကျုပ်ကဒရက်ကူလာရဲတိုက်ကလာခဲ့တာကျွန်တော်ကလည်းအကြောင်းသားနဲ့ခေါင်းနှိပ်လိုက်တဲ့အခါမှာမြင်းလှဲမောင်းသူဟာထိုင်ရာကမထပဲနဲ့လက်တံတွေရှေထွက်လာပြီးကျွန်တော်ပခုံးကိုတွန်းပြီးတော့မြင်းရထားတဲ့ကိုထည့်လိုက်ပါတယ်။ကျွန်တော်အိတ်ကိုလည်းအလားတူပဲအထဲကိုထည့်လိုက်ပါတယ်။ဒီနောက်မှာတော့မြင်းနဲ့ကြီးတွေဟာလမ်းချင်းလေးအတိုင်းပဲဒုံဆိုင်တက်သွားပါတယ်။ဒီအချိန်မှာပဲလကိုတိတ်မဲတွေကအုပ်သွားပြီးတော့ပန်ဝန်းကျင်ဟာလည်းမှောင်မဲလို့နေပါတယ်။မြင်းထားဟာလှင်မြန်စွာသွားနေပြီးတော့ကြောက်လန့်စရာကောင်းတဲ့ဝံပလွေအော်တန်တွေကိုလည်းအနီးနားတဝိုက်မှာကျွန်တော်ကကြားနေရပါတယ်။ဝံပလွေတွေဟာကျွန်တော်တို့ရထလုံးတစ်လျှောက်လိုက်ပါလာကြပြီးတော့အော်ဟစ်လျက်ရှိနေပါတယ်။ဒရကူလာရဲတိုက်ကိုရောက်ရှိချိန်မှာတော့မြင်းရထားမောင်းသူလည်းကျွန်တော်ကိုအောက်သို့ဆွဲချပါတယ်။ကျွန်တော်ရဲ့အိတ်ကိုလည်းနဘေးကိုပစ်ချလိုက်ပါတယ်။ဒီနောက်မှာတော့မြင်းရထားရောမောင်းတဲ့သူပါပျောက်ွယ်သွားပါတော့တယ်။ကျွန်တော်ဟာမျိုးစားကြီးဒရကူလာရဲ့ရဲတိုက်ရှိရာကိုရောက်ရှိလို့လာပြီပဲဖြစ်ပါတယ်ကျွန်တော်ဟာမြင်မားလာတဲ့ရဲတိုက်နိုင်ငံများကိုမော့ကြည့်လိုက်ပြီးတော့ပရင်းပေါက်တွေတစ်ခုတလေမှမီးထွန်းထားခြင်းမရှိတာကိုသတိပြုမိပါတယ်ကျွန်တော်ရဲ့ရှေ့မှာရှိနေတာကတော့အေယာမဝင်းပေါက်တကားကြီးတစ်ခုပဲဖြစ်ပါတယ်ထိုနေရာမှာကျွန်တော်ရက်နေစဉ်တကားတော့ဖွင့်တန်ကိုကြားလိုက်ရပြီးတော့တကားကြီးဟာတဖြည်းဖြည်းပွင့်လာပါတယ်ဒီနောက်မှာအလွန်အသက်အရွယ်ကြီးရင်လှပြီးဖြစ်တဲ့လူတစ်ယောက်ဟာတကားဝါမှာမတ်တက်ရက်ပြီးတော့လက်ထဲမှာမှန်ပြီးအိမ်တစ်ခုကင်ထားတာကိုတွေ့ရပါတယ်။သူ့ရဲ့သပင်တွေနဲ့မျက်နှာတွေကတော့ဖြူစွတ်နေပြီးတော့အလွန်ရှည်လျားတဲ့အနီရောင်ဝတ်စုံကြီးကိုဝတ်ဆင်လို့ထားပါတယ်။သူဟာမိအိမ်ကိုကင်မြှောက်လိုက်ပြီးတော့ကျုပ်ရဲ့အိမ်ကိုလာရောက်တဲ့အတွက်ဝမ်းမြောက်ဝမ်းသာကြိုဆိုပါတယ်။မစ္စတာဟာကာဒရက်ကူလာရဲတိုက်ထဲကိုဝင်ပါ။ထိုကဲ့သို့ပြောဆိုပါတယ်။ကျွန်တော်လည်းအထဲကိုလှမ်းဝင်လိုက်ပြီးတော့မျိုးစားကြီးဒရက်ကူလာနဲ့အတူ
စင်းချံရှောက်လန်းများကိုဘဲညာအကွေ့အကောက်များစွာလေကတဲ့များအတိုင်းသူ့ရဲ့အနောက်မှာလိုက်ပါလာခဲ့ရပါတယ်။ကျွန်တော်ဟာအိမ်မက်မက်နေတဲ့သူတယောက်ကဲ့သို့ပဲရှောက်လန်းသွားနေမိပါတယ်။နောက်ဆုံးမှာတော့မျိုးစားကြီးဟာတကားတစ်ချက်ကိုဖွင့်ပြီးတော့ပရင်းပေါက်မရှိတဲ့အခန်းတစ်ခုအတွင်ကျွန်တော်ကိုခေါ်သွားပါတယ်။ထိုအခန်းမှာတစဉ်ဖွင့်လျက်သားတကားပေါက်နှစ်ခုကိုတွေ့ရပြီးတော့တစ်ဖက်မှာတော့သပွဲတစ်လုံးမှာအစားအစာနဲ့ရမကာများပြင်ဆင်ထားတာကိုတွေ့မြင်ရပါတယ်။ကဲမိတ်ဆွေကြီးခင်ဗျားအသင်ဖြစ်ရင်ခင်ဗျားကိုကျွန်တော်စောင့်နေမယ်။ထိုကဲ့သို့မျိုးစားကြီးကပြောလိုက်ပြီးတော့မိနစ်အနည်းငယ်အကြာမှာကျွန်တော်လဲထမင်းသပွဲမှာထိုင်ရက်ရှိနေပြီဖြစ်ပါတယ်။ကျွန်တော်ကတော့အလွန်စားလောင်နေပြီပဲဖြစ်ပါတယ်။မျိုးစားကြီးကတော့သူကတော့ညစာစားပြီးပြီဖြစ်ကြောင်းကျွန်တော်ကိုပြောပြီးတော့ကျွန်တော်ကသာအစားအသောက်များစားတော့စေပါတယ်။ကျွန်တော်ညစာစားနေချိန်မှာထမင်းစပွဲဘေးနေရာမှာချိန်ထားတဲ့လူတယောက်ရဲ့ပကြီကားကိုတွေ့ရပါတယ်။တေချာကြည့်တဲ့အခါမှာပကြီကားရဲ့တီတီခံရတဲ့လူလက်ပိုင်းပုပ်ကူဟာကျွန်တော်ရှေ့မှာထိုင်နေတဲ့မျိုးစားကြီးဒရက်ကူလာနဲ့အလွန်ပဲရုပ်ချင်းဆင်တာကိုသတိပြုမိပါတယ်။ဒါကြောင့်ကျွန်တော်လည်းမျိုးစားကြီးကိုမေးလိုက်ပြီးပကြီတဲကသူကမျိုးစားကြီးနဲ့ရုပ်တော်ဆင်နေနော်။မျိုးစားကြီးရဲ့အဖိုးလားဗျ။ဒီလိုမေးတဲ့အခါမှာမျိုးစားကြီးကပြန်မဖြေပဲပြုံးလျက်သာရှိနေပါတယ်။ပကြီကားရဲလူဟာမျိုးစားကြီးဒရက်ကူလာကိုယ်တိုင်ဖြစ်ကြောင်းကိုတော့ကျွန်တော်လည်းနောက်အခါမှပဲသိရှိခဲ့ရပါတယ်။ညစာစားပြီးတဲ့အချိန်မှာတော့မျိုးစားကြီးကကျွန်တော်ကိုခင်ဗျားပင်ပန်းနေတယ်ခင်ဗျားအိပ်ဖို့အချိန်တန်ပြီထိုကဲ့သို့ပြောလိုက်ပါတယ်။ထိုညမှာကျွန်တော်ဟာချက်ချင်းမအိပ်သေးပဲနဲ့မီနာထည့်ပေးလိုက်တဲ့ Transylvania စာအုပ်အကြောင်းကိုအိပ်ရာထဲမှာဖွင့်ရဖက်လိုက်ပါတယ်။စာအုပ်ထဲမှာပါတဲ့တချို့အရာတွေကတော့Transylvania သွေးဆုပ်ကောင်များအကြောင်းရှေးဟောင်းပုံပြင်များစွာရှိပါတယ်။သွေးဆုပ်ဖုတ်ကောင်တွေဟာမိသည့်အခါမှတည်ဆုံးခြင်းမရှိကြတဲ့ယောက်ျားများနဲ့မိန်းမများဖြစ်ကြပါတယ်။သွေးဆုပ်ဖုတ်ကောင်များတွင်ရှည်ပြီးချွန်ထက်သောသွားများရှိကြပါတယ်။သူတို့သည်တက်ရှိလူများရဲ့လက်ဘင်းကိုကိုက်ဖောက်ကြပြီးတော့လူများရဲ့သွေးကိုတောက်ကြပါတယ်။ Transylvania ရှိလူတိုင်းပင်သွေးဆုပ်ဖုတ်ကောင်များကိုကြောက်လန့်ကြပါတယ်။လူများဟာသူတို့ကိုသူတို့ဘေးကင်းစေရန်အတွက်လဝါကတ်တိုင်များကိုမကြာခဏဆွဲထားကြသည်ထို့သို့ဖတ်ရတဲ့အခါမှာကျွန်တော်ဟာစာအုပ်ကိုအမြန်ပိတ်ပစ်လိုက်ပါတယ်ထို့ကဲ့သို့စိတ်ကူးရင်ပုံပြင်တွေကိုလူတွေယုံကြည်ကြပါရဲ့လို့ဟုတွေးမိရပါတယ်နောက်တနည်းမနက်မှာတော့ကျွန်တော်လဲမနက်နေအတော်မြင့်မှပဲနိုးလာခဲ့ပါတယ်တစ်ဖက်ခန်းမှာရှိတဲ့ဇပွဲပေါ်မှာတော့လက်ဆက်တဲ့တစ်သီးများနဲ့မျိုးစားကြီးထံမှစာလေးတစ်စောင်ကိုတွေ့ရပါတယ်စာကိုဖတ်ကြည့်လိုက်တဲ့အခါမှာမစ္စတာဟာကာယီဒီနေ့တော့ခင်ဗျားကိုကျုပ်တယောက်ထဲထားခဲ့ရမယ်ရဲတပ်ရဲ့ဘယ်နေရာကိုမဆိုခင်ဗျားရှောက်ကြည့်နိုင်ပါတယ်ဒါပေမဲ့တော့ခတ်ထားတဲ့တချို့တကားတွေကိုတော့ဖွင့်ဖို့မကြိုးစားပါနဲ့တင့်ရဲ့မိတ်ဆွေဒီစာထဲမှာထိုကဲ့သို့ပါရှိပါတယ်ကျွန်တော်ဟာတနည်းတားလုံးမိသူတူတယောက်ကိုမှမတွေ့ရပဲဖြစ်နေပါတယ်ညနေပိုင်းမျိုးစားကြီးဒရက်ကူလာရောက်ရှိလာချိန်မှာတော့ကဲမစ္စတာဟာကာကျုပ်ရဲ့အိမ်တစ်အကြောင်းကိုခင်ဗျားပြောပြရအောင်မယ်လေနောက်ပြီးကျုပ်လက်မှတ်တွေရေးထိုးဖို့အတွက်စာရွက်စာတမ်းတွေခင်ဗျားမှပါလာတာပဲထို့သို့ပြောတဲ့အခါမှာကျွန်တော်လဲကျွန်တော်နဲ့တပါးတည်းယူဆောင်လာခဲ့တဲ့မြေပုံများနဲ့ဓာတ်ပုံများကိုဒရက်ကူလာစီပြသလိုက်ပါတယ်ကျွန်တော်ကဆက်လက်ပြီးတော့ဒီအိမ်ဟာလန်ဒန်မြို့ရဲ့အရှေ့ဘက်22ကီလိုမီတာအကွာမှာရှိပါတယ်အိမ်ကအတော်ကြီးမားပြီးတော့အိမ်ရဲ့တချို့နေရာတွေကတိတ်ကိုအိုဟောင်းနေပြီထို့သို့ပြောတဲ့အခါမှာဒရက်ကူလာကကောင်းတယ်ကျုပ်ဟာအိမ်ဦးအိမ်ဟောင်းမှာအမြဲလိုနေထိုင်ခဲ့တာအိမ်သစ်မှာကျုပ်နေလို့မရဘူးထိုကဲ့သို့ပြန်လဲပြောဆိုပါတယ်ဓာတ်ပုံကိုကင်ထားတဲ့မျိုးစားကြီးဒရက်ကူလာရဲ့လက်ကလက်သေးတွေဟာချွန်ထက်လှတာကိုကျွန်တော်အနေနဲ့ပထမဆုံးအချိန်သတိထားလိုက်မိပါတယ်မျိုးစားကြီးနဲ့ကျွန်တော်နဲ့တညာလုံးစကားပြောဆိုနေပြီးတဲ့အခါမှာဒီချိန်မှာတော့ကျွန်တော်ဟာအိပ်ပျော်သွားတဲ့ကဲ့သို့ဖြစ်သွားရပါတယ်ဒါပေမဲ့လည်းကျွန်တော်ဟာချက်ချင်းပဲနိုးလာခဲ့ပြီးတော့မျိုးစားကြီးဟာကျွန်တော်ရဲ့ကိုယ်ပေါ်ကိုကိုင်းညွှန်လျက်ရှိနေတာကိုတွေ့လိုက်ရပါတယ်။သူ့အသက်ရှူလိုက်တိုင်းဆိုးရတဲ့အနံ့အသက်များထွက်လာပြီးတော့ထိုအနံ့အသက်တွေဟာကျွန်တော်ကိုမိသည့်အကြောင်းအချက်ကိုသတိပေးနေမှမသိပဲစိုးရိမ်ထိတ်လန့်စေပါတယ်။ကျွန်တော်ရဲ့မျက်လုံးများကိုဖွင့်လိုက်တဲ့အခါမှာသူကတစ်ဖက်သို့လှည့်သွားပြီးတော့အေးလေမိတ်ဆွေကြီးကျုပ်တို့တညာလုံးစကားတွေပြောဆိုခဲ့ကြတာ။ခင်ဗျားလည်းပင်ပန်းနေပြီ။အိတ်အဝင်းပြီးအိတ်ပြီးတော့ဒရက်ကူလာကထိုကဲ့သို့ပြောဆိုပါတယ်။သို့တော်လေကျွန်တော်ဟာထိုညမှာကောင်းစွာအိတ်မပြောခဲ့ပဲကျွန်တော်ရဲ့စိတ်တွေဟာအနှောက်ယှက်ဖြစ်နေပြီကြောက်မက်ဖွယ်အိမ်မက်များကိုမြင်မှတ်ခဲ့ပါတယ်မနက်အိတ်ရနိုးလာချိန်မှာတော့စောလွန်းနေတဲ့အတွက်ကျွန်တော်လည်းအဝတ်စားလဲပြီးမုတ်ဆိတ်ရိတ်ရန်ဆုံးဖြတ်လိုက်ပါတယ်အိတ်ခန်းပပတ်လေကိုကြည့်လိုက်တဲ့အခါမှာတော့ကြည့်မှန်မတွေ့ရတဲ့အတွက်ကျွန်တော်လည်းတအံ့တော်ဖြစ်မိရပြန်ပါတယ်
ဒါပေမဲ့လည်းကျွန်တော်ဟာမုတ်ဆိတ်ရိပ်ရန်ကြိမှန်လေးတစ်ခုယူလာခဲ့မိတဲ့အတွက်ကျွန်တော်ရဲ့ကြိမှန်လေးကိုပဲပရင်ပေါင်နဘေးမှာချိန်ပြီးမုတ်ဆိတ်ကိုစတင်ရိပ်ပါတယ်။ဒီအချိန်မှာပဲကျွန်တော်ရဲ့ပခုံးကိုတစုံတစ်ယောက်ကပုတ်လိုက်ပြီးတော့ကောင်းသောမနက်ပါမိတ်ဆွေကြီးထို့သောနောက်ကျောဘက်စီမှာပြောလိုက်တာကိုကြားလိုက်ရပါတယ်။ကျွန်တော်ဟာအန်အောလုံးမကအန်အောလှသည်ဖြစ်တဲ့အတွက်ကျွန်တော်ရဲ့တင်နှုံးသားဟာချော်ထွက်သွားပြီးကိုကူကိုဓာရှမိပါတယ်။ကျွန်တော်လှည့်ကြည့်လိုက်တဲ့အခါမှာမျိုးစားကြီးဒရက်ကူလာဟာတကားဝမှာရက်လျက်ရှိနေပါတယ်။သူဟာကျွန်တော်ရဲ့အနောက်မှာရောက်ရှိနေခဲ့ခြင်းဖြစ်ပြီးတော့သူ့ရဲ့မျက်နှာကိုကျွန်တော်ရဲ့ကြိမှန်လေးထဲမှာအဘဲအကြောင်းကျွန်တော်မမြင်တွေ့ခဲ့ရသနည်းဟုတွေးမိရပြန်ပါတယ်။မျိုးစားကြီးဟာကျွန်တော်ရဲ့မျက်နှာပေါ်ကဓာရှထားပြီးဒဏ်ရာကထွက်တဲ့သွေးတွေကိုတွေ့သွားတဲ့အခါမှာထူးခြားတဲ့အတန်ပြုတ်လိုက်ပြီးတော့သူ့ရဲ့လက်နှစ်ဖက်ဟာကျွန်တော်လက်ဘင်းစီကိုယောက်လာပါတယ်။သူ့ရဲ့မျက်လုံးများဟာလည်းညီရဲနေပြီးတော့မိခဲတမျှအယောင်တောက်လို့နေပါတယ်။ဒီနောက်မှာသူ့လက်သေးတွေဟာကျွန်တော်ရဲ့လက်ဘင်းမှာဆွဲထားတဲ့လဝါကတ်တိုင်နဲ့ထိမိပြီးသူ့ရဲ့မျက်လုံးထဲမှာရဲရဲတောက်နေတဲ့မီးရောင်များလေးပျောက်ကွယ်သွားပါတော့တယ်။ဒီနောက်မှာဒရက်ကူလာကဂယုစိုက်ပါမစ္စတာဟာကာဒရက်ကူလာရဲတိုက်ထဲမှာခမည်းကိုခမည်းဓာရှမိတာအနေနဲ့များတယ်။နောက်ပြီးဒီကြိမှန်ဟာဒီနေရာမှာမလိုအပ်ဘူး။ထိုကဲ့သို့ပြောပြောဆိုဆိုနဲ့ကျွန်တော်ရဲ့ကြိမှန်ကိုတွေ့နေသောပြင်ပေါက်မှာလွှင့်ပြစ်လိုက်ပါတယ်။ဒီနောက်မှာဒရက်ကူလာလည်းအခန်းထဲမှာလှည့်ထွက်သွားပါတော့တယ်။မနက်စာစားရင်အတွက်ကျွန်တော်ရောက်သွားတဲ့အချိန်မှာတော့သူကမရှိတော့ဘူးဖြစ်ပါတယ်။ကျွန်တော်လည်းတစ်ချိန်ထပ်မံပြီးတော့တကူရဲဖြစ်ရပြန်ပါတယ်။မျိုးစားကြီးဒရက်ကူလာမှလွဲပြီးတော့ကျွန်တော်ဟာလုံးဝတကူရဲဖြစ်လျက်ရှိပြီးဘသူ့ကိုမှမတွေ့မမြင်ရတဲ့အတွက်ကြောက်မက်ဖွယ်ရနေရမှာအကျဉ်းသားတစ်ယောက်ဖြစ်နေပြီလို့ဟုတန်တရာဝင်မိပါတော့တယ်။တရွေ့ရွေ့ဖြင့်အချိန်ကကုန်လွန်ခဲ့ပါတယ်။ကျွန်တော်ဟာဒရက်ကူလာကိုညှပ်ပတ်နိုင်တာအမြဲတွေ့ရပြီးတော့နေ့အချိန်တွေမှာတော့သူ့ရဲ့စာကြည့်ခန်းထဲမှာပဲစာအုပ်တွေဖတ်ရင်အချိန်ဖြုံးနေခဲ့ရပါတယ်။အင်ချံမီနဲ့ပတ်သက်တဲ့စာရွက်စာရန်တွေဟာလည်းလက်မှတ်ရေးထိုးထားပြီးဖြစ်တဲ့အတွက်ကျွန်တော်ကပြန်လဲထွက်ခွာရန်အသင့်ဖြစ်နေပါပြီ။ဒါပေမဲ့လည်းမျိုးစားကြီးဒရက်ကူလာကကျွန်တော်ကိုသွားခွင့်ပြုမိမဟုတ်ပေ။ကျွန်တော်လည်းထိတ်လန့်ကြောက်ရွံ့စိတ်အပြည့်နဲ့ဖြစ်နေရပါတယ်။ကျွန်တော်ဟာရှင်းရှင်းလင်းလင်းတွေးတောနိုင်ခြင်းမရှိတော့ပဲနဲ့ဒရက်ကူလာရဲတိုက်မှာလွတ်မြောက်နိုင်ပါမလားဟုစိုးရိမ်နေရပါတယ်။ဒီနေ့မှာတော့တကားတော့မခတ်ထားတဲ့အခန်းတစ်ခန်းကိုကျွန်တော်တွေ့လိုက်ရပါတယ်။ထိုအခန်းထဲကိုဝင်လိုက်တာနဲ့ပဲကျွန်တော်လဲမောပန်းနွမ်းနယ်ခြင်းကိုခံစားလိုက်ရပြီးတော့ပရင်းပေါင်းတဲ့မျက်နှာချင်းဆိုင်မှာရှိတဲ့တလွန်လေးတစ်ခုပေါ်မှာလှဲလျှောင်းလိုက်ပါတယ်။ကျွန်တော်ခဏမေးနေပြီးတော့မျက်လုံးများပြန်ဖွင့်လိုက်တဲ့အခါမှာမှောင်စပြိုးနေပြီဖြစ်ပါတယ်။ခန်းထဲမှာရှိတဲ့လေထုကတော့ရွှေရောင်ဖုံဖုံနေနဲ့ပြည့်လုံနေပါတယ်။ကြည့်နေရင်ပဲရွှေရောင်ဖုံဖုံတွေဟာအလွန်ချောမောလှပတဲ့မိမငယ်၃ယောက်အဖြစ်ပြောင်းသွားပါတယ်။ကျွန်တော်ဟာသူတို့ကိုကြောက်ရွံ့တယ်လို့ရှိနေမိပေမဲ့ကျွန်တော်ရဲ့ခန္ဓာကိုယ်ဟာလေးလံနေပြီးတော့လှုပ်ရှားနိုင်ခြင်းမရှိတော့ဘူးဖြစ်ပါတယ်။ထို့မိမငယ်များအနေနဲ့တယောက်ဟာကျွန်တော်ကိုပြုံးပြီးတိုးကပ်လာခဲ့ပါတယ်။သူမရဲ့သွားတွေကတော့ခြုံထက်ပြီးဖြူဖွေးလိုနေပါတယ်။၎င်းသွားတွေဟာတဖြည်းဖြည်းနဲ့ကျွန်တော်ရဲ့လက်ဘင်းကိုထိလာပြီးတော့ဒီအချိန်မှာပဲရုတ်တရက်အော်ဆန်တစ်ခုထွက်ပေါ်လာပြီးမျိုးစားကြီးဒရက်ကူလာဟာအခန်းထဲကိုဝင်ရောက်လာခဲ့ပါတယ်။ထိုမိမကိုလည်းကျွန်တော်နဲ့ဝေးရာကိုဆွဲပြစ်လိုက်ပြီးတော့နောက်ဆုတ်ဆန်းသူကငါ့ရဲ့အစာသူ့ကိုနင်ထိဝွန်နေပေါ့လေ။ဒီလိုအော်ငေါက်လိုက်တဲ့အခါမှာထိုမိမဟာရှင်ဟာအကျဉ်းသားတရားခေါင်းပါတယ်။ရှင်ဟာဘယ်တော့မှမချစ်ခဲ့ဘူးမဟုတ်လား။ထိုတို့ပြန်ပြောတဲ့အတွက်ဒရက်ကူလာကငါချစ်ခဲ့ဘူးတာမင်းသိတာပဲ။ဒါကြောင့်လည်းမင်းဒီရောက်နေတာပေါ့။အချိန်နည်းနည်းလောက်စောင့်ပါမင်းတို့အလှမင်းတို့ရပါလိမ့်မယ်မျိုးစားကြီးကထိုကဲ့သို့ပြန်ပြောလိုက်ပါတယ်ကျွန်တော်လည်းအကြောက်လွန်ပြီးသတိမေ့သွားပြီးတဲ့နောက်မှာနေ့လယ်ခင်းအချိန်မှပဲပြန်ပြီးသတိရလာခဲ့ပါတယ်ကျွန်တော်သတိရလာတဲ့အချိန်မှာတော့အိတ်ခန်းထဲကိုပြန်လည်ရောက်ရှိနေပြီဖြစ်ပြီးရွှေလဝါးကတိုင်လေးကိုလည်းဇပွဲပေါ်မှာကျွန်တော်ထားခဲ့တဲ့အတိုင်းပဲပြန်တွေ့ရပါတယ်ညနေဘက်မှာတော့ကျွန်တော်ဟာမျိုးစားကြီးနဲ့တွေ့တဲ့အခါမှာသူကပြုံးရယ်ပြီးတော့မစ္စတာဟာကာယီခင်ဗျားကိုကျွန်ုပ်ရဲ့ဧည့်သည်အဖြစ်လက်ခံရတာကိုအယံပဲဝန်တာပါတယ်။ဒါပေမဲ့ခင်ဗျားလည်းခင်ဗျားချစ်သူမီနာကိုပြန်တွေ့ချင်တယ်ဆိုတာသိပါတယ်။မီနာစီစာရေးပါကျွန်ုပ်ပို့ပေးပါမယ်။ကျွန်တော်လည်းမီနာစီကိုဇက်ကြောင်းဆောင်ရေးချင်ပေမဲ့လေဒရက်ကူလာဖွင့်ဖက်မှာကိုစိုးတဲ့အတွက်ရှင်းပြမနေတော့ပဲသတိရကြောင်းနဲ့အလုံးမပြီးသေးရမလားကြောင်းလောက်ကိုသာထည့်ရေးလိုက်ပါတယ်။သို့နှင့်ဇွန်လကုန်ကန်ကြီးကိုရောက်ရှိလို့လာခဲ့ပြီဖြစ်ပါတယ်။ညတညမှာမျိုးစားကြီးဒရက်ကူလာဟာကျွန်တော်ကိုပြောဆိုခဲ့တာကတော့ခင်မင်ရတဲ့မိတ်ဆွေကြီးရေခင်များနဲ့ခွဲရတော့မယ်အင်္ဂလန်ကိုကျုပ်မနှက်ဖြန်သွားရတော့မယ်တနည်းနည်းတော့
ပြန်လဲဆုံတွေ့ကောင်းပါရဲ့ဗျာ။သူမိသည့်အတိတ်ပဲကိုဆိုလိုခြင်းဖြစ်သည်ကိုကျွန်တော်တွေးတောမိပါတယ်။ကျွန်တော်လည်းအမှန်ကိုရှာဖွေဖော်ထုတ်ရတော့မှာဖြစ်ပါတယ်။ဒါကြောင့်လဲဒရက်ကူလာကိုသူ့ရဲ့အခန်းထဲထိနောက်ရောက်ခံလိုက်ရန်အတွက်ကျွန်တော်လည်းဆုံးဖြတ်ချက်ချလိုက်ပါတယ်။သူဟာအခန်းအတွင်းကိုဝင်သွားပြီးတဲ့နောက်မှာတကားကိုပိတ်လိုက်ပါတယ်။ထို့နောက်မှာတော့သူ့အခန်းထဲကပတင်းပေါက်ဖွင့်တဲ့ကိုကျွန်တော်ကြားလိုက်ရပါတယ်။ကျွန်တော်လည်းဇင်းကြံလမ်းမှာရှိတဲ့ပတင်းပေါက်တစ်ခုကနေပြီးတော့မျိုးစားကြီးရဲ့အခန်းပတင်းပေါက်ရှိရာကိုကြည့်လိုက်မိပါတယ်။ကျွန်တော်စောင့်ကြည့်နေစဉ်မှာပဲဒရက်ကူလာဟာပတင်းပေါက်ကထွက်လာပြီးတော့နိုင်ရန်အတိုင်းအောက်ကိုဥဆိုင်ပြောင်းပြန်ဇောက်ထိုးကြီးဆင်းသွားပါတယ်။သူ့ရဲ့ဝတ်ရုံဟာအေယာမငှက်ကြီးတကောင်တောင်ပံများဖြန့်ထားသဖွယ်ဖြစ်လို့နေပါတယ်။လင်းနေတဲ့လိုက်အောင်အောက်မှာဒရက်ကူလာဟာနိုင်ရန်တလျှောက်အောက်ကိုရွေ့ရှားကဆင်းသွားပြီးတော့မြင်ကွင်းမှပျောက်သွားတာကိုကျွန်တော်လည်းစောင့်ကြည့်ခဲ့ပါတယ်။ကျွန်တော်လည်းကျွန်တော်ရဲ့အခန်းကိုပြန်ခဲ့ပြီးတော့ Transylvania အကြောင်းရေးသားထားတဲ့စာအုပ်ကိုပြန်လည်ဖတ်ရှုမိပါတယ်။သွေးဆုပ်ဖုတ်ကောင်တွေဟာအမြဲတမ်းညဘက်၌တားကောင်ကိုလိုက်လံရှာဖွေပြီးတက်ဖြတ်တတ်ကြပါတယ်။တခါတရံမှာသူတို့ဟာတရိတ်ဆန်များအတွင်လည်းပြောင်းတတ်ကြပါတယ်။သို့တော်လည်းသွေးဆုပ်ဖုတ်ကောင်များဟာနေ့ဘက်အချိန်များမှာသူတို့ရဲ့ထူးခြားတဲ့စွမ်းအင်တွေပျောက်ကွယ်လို့နေပါတယ်။ကျွန်တော်လည်းမျိုးစားကြီးဒရက်ကူလာကိုနေ့ဘက်အချိန်များမှာမတွေ့မမြင်ဘူးခဲ့ပဲအကယ်၍များနေ့အလင်းရောင်ရှိတဲ့အချိန်မှာသူ့အခန်းကိုကျွန်တော်သွားခဲ့ပါကသူဟာကျွန်တော်ကိုအန္တရာယ်ပြုနိုင်လိမ့်မည်မဟုတ်ဟုတွေးတောမိပြန်ပါတယ်။ကျွန်တော်လည်းဒီအချိန်မျိုးမှာသူ့ရဲ့တော့ကိုယူပြီးလွတ်မြောက်ကောင်းလွတ်မြောက်နိုင်မည်ဖြစ်ပါတယ်။ဒါကြောင့်လည်းကျွန်တော်ဟာဇင်းကြံလန်းရှိပတင်းပေါက်အနီးမှာတညာလုံးစောင့်နေလိုက်ပါတယ်။မနေ့အာယုံတက်ချိန်မှာမျိုးစားကြီးဒရကူလာလည်းပြန်လည်ရောက်ရှိလို့လာခဲ့ပါတယ်။ကောင်းကင်မှာနေလုံးကမြင့်တက်လာချိန်မှာတော့ကျွန်တော်လည်းပတင်းပေါက်ကိုကြော်ပြီးထွက်လိုက်ပါတယ်။ကျွန်တော်သတိကြီးစွာဖြင့်နိုင်ရန်ကိုတွေ့ရစင်းကမျိုးစားကြီးဖွင့်ထားတဲ့သူ့အိတ်ခမ်းပတင်းပေါက်ကိုဖျက်ကူးခဲ့ပါတယ်။အခန်းထဲမှာတော့မိသည့်အရာမှထူထူတူတူမတွေ့ရပဲတကားပေါက်တစ်ပေါက်ဟာတော့ခတ်ထားပြီးတော့အခြားသောတကားတစ်ပေါက်ကတော့ပွင့်နေတာကိုတွေ့ရပါတယ်။ကျွန်တော်လည်းဖွင့်ထားတဲ့တကားကိုဖျက်ကျော်လိုက်တဲ့အခါမှာအောက်ကိုဆင်းတဲ့ကြောက်လှေကားတစ်ခုကိုတွေ့ရတဲ့အတွက်လှေကားဆုံးသည့်တိုင်အောင်ဆင်းသွားလိုက်ပါတယ်။အောက်ရောက်တဲ့အခါမှာတော့ဖရာဝတ်ပြူဆောင်ဟောင်းကြီးတစ်ခုအတွင်ကိုရောက်ရှိနေတာကိုသတိပြုမိပါတယ်။ကျမ်းမြေမှာကြောက်တုံးတွေကိုခွာထားပြီးမြေကြီးရှိခဲ့တဲ့နေရာတွေဟာကျင်းကြီးများဖြစ်နေပါတယ်။ဖရာဝတ်ပြူဆောင်အတွင်မှာတော့တစ်သားတစ်တာများအများအပြားနဲ့ပြည့်နှက်လို့နေပါတယ်။တစ်တာတစ်လုံးဟာအဖုံးအုပ်ထားပြီးကျွန်တော်လဲ၎င်းအဖုံးကိုဖွင့်လိုက်တဲ့အခါမှာတစ်တာအတွင်ကမြေကြီးပုံပေါ်တွင်မျိုးစားကြီးဒရက်ကူလာလဲလျောင်းလျက်ရှိနေတာကိုတွေ့ရပါတယ်။သူ့ရဲ့ဖြူနေတဲ့စပင်းတွေဟာယခုအခါမှာမိကိုရိမ့်အောင်ဖြစ်လို့နေပါတယ်။သူ့ရဲ့ပိန်ကြုံဖြူယော်နေတဲ့မျက်နှာဟာလည်းဝါဖြိုးပြီးတော့နီးရဲနေပါတယ်။သူ့ရဲ့နှာခမ်းတွေဟာသွေးဆင်းရှင်ရှင်စီးကျနေပြီးတော့သွေးနံများဆိုးဝါးစွာနံလျက်ရှိပါတယ်။သွေးဆုပ်ဖုတ်ကောင်ကြီးဟာသူ့အစာကိုစားတောက်ပြီးတဲ့နောက်ပြန်လာပြီးအနားယူနေခြင်းပဲဖြစ်ပါတယ်။သူ့ရဲ့မျက်လုံးတွေဟာပွင့်နေပေမဲ့လည်းလှုပ်ရှားခြင်းတော့မရှိပေ။သူ့ရဲ့ရှည်လျားပြီးခြုံထက်တဲ့သွားများကိုကျွန်တော်ကမြင်နေရပါတယ်။ထိုအခိုက်မှာပဲအော်ဟစ်တံများနဲ့ခြေတံအတော်များများကိုကျွန်တော်ကြားလိုက်ရပါတယ်။ကျွန်တော်ဟာတကားပေါက်ကိုဖြတ်ပြီးတော့ဇင်းကြံလန်းအတွင်ကိုပြန်ပြေးလာခဲ့ပါတယ်။ကျွန်တော်ရဲ့နောက်ဖက်ကတကားပိတ်သွားပြီးတော့ကျွန်တော်လည်းထိုနေရာတွင်ရက်ခါနားထောင်နေလိုက်ပါတယ်။ဖျားဖို့ပြူဆောင်မှာလူများနှင့်ပြည့်နှက်နေပြီးတော့သူတို့ဟာတစ်တာအဖုံးတွေကိုတန်ရိုက်ပြီးပိတ်နေကြပါတယ်။ဒီနောက်မှာတစ်တာတွေကိုမြေပေါ်တရွတ်တိုက်ဆွဲယူနေတဲ့ံကိုလည်းကျွန်တော်ကြားရပါတယ်။ထိုနောက်တကားပေါက်ကိုပိတ်ပြီးတော့ခတ်၍ထွက်သွားကြပါတယ်။မျိုးစားကြီးဒရက်ကူလာဟာအင်္ဂလန်ကိုသွားပြီးဖြစ်တဲ့အတွက်ကျွန်တော်ဟာသူ့ရဲ့ရဲတိုက်ထဲမှာတော့ပိတ်ခံနေရပြီဖြစ်ပါတယ်။ကျွန်တော်ဇင်းကြံလိုင်းတိုင်းပြေးဆင်းသွားကကြောက်လေကားအတိုင်းတက်ခဲ့ပြီးတော့မျိုးစားကြီးရဲ့အခန်းကိုပြန်လည်ရောက်ရှိခဲ့ပါတယ်။ဒီနောက်မှာကျွန်တော်လည်းပွင့်နေသောပတင်းပေါက်စီကိုပြေးသွားပြီးဖျားသခင်ထံမှဆုတောင်းပြီးပတင်းပေါက်ကိုကြော်ကာနိုင်ရန်ကိုတွေ့၍တဖြည်းဖြည်းဆင်းလာခဲ့ပါတယ်။ဒီနေရာမှာတော့အင်္ဂလန်၌ကြံခဲ့တဲ့မီနာတို့ရဲ့အကြောင်းကိုဖြတ်၍ပြောပြခြင်းပါတယ်။အင်္ဂလန်မှာစောင့်နေတဲ့မီနာဟာဂျိုနသန်ဟာကာပြန်အလာကိုမျှော်လင့်ပြီးတော့သူမထံကိုဒရကူလာရဲတိုက်မှရေးလိုက်တဲ့စာရီဟာတူတောင်းပြီးထူးဆန်းနေတယ်လို့ထင်မိပါတယ်။ဒါကြောင့်လဲမီနာတယောက်ပူပင်တော့ကဖြစ်လျက်ရှိပါတယ်။ဂျိုနသန်နာမကျန်းဖြစ်နေသလိုအဖေကြောင့်အင်္ဂလန်ကိုသူပြန်မလာသနီ။ဇူလိုင်လလယ်မှာမီနာကိုသူမရဲ့တငယ်ချင်းလူစီဝက်စ်ကသူမနဲ့လာနေရန်အတွက်ဖိတ်ခေါ်ခဲ့ပါတယ်။လူစီနဲ့သူမရဲ့ခင်မောအာသာတို့ဟာပင်လယ်ကမ်းခြေအနီးမှာရှိတဲ့မြို့တစ်မြို့ဖြစ်တဲ့ Hike မြို့မှာနေထိုင်ကြပါတယ်။အာသာဝက်စ်ကတော့ဆရာဝန်တစ်ယောက်ဖြစ်ပါတယ်။
လူစီကဖိတ်ခေါ်တဲ့စာထဲမှာထည့်ရေးထားတာကတော့လူစီခင်မွန်အာသာဝက်စ်ဟာသူ့ရဲ့ဆရာကြီးဒေါက်တာဗန်ဟက်ဆင်နဲ့အတူအမ်စတာဒမ်မြို့ကိုရောက်ရှိနေကြောင်းနဲ့ဂျိုနသန်ဟာကာပြန်မလာခင်အထိကိုလူစီကသူနဲ့အတူမီနာကိုလာရောက်နေထိုင်ရန်ဖိတ်ခေါ်ထားခြင်းပဲဖြစ်ပါတယ်။မီနာဟာနောက်တနေ့မှပဲဟိုက်မြို့ငယ်လေးကိုထွက်လာခဲ့ပါတယ်။ရာသီဥတုတာယာနေသည်ဖြစ်တဲ့အတွက်မိန်းမငယ်နှစ်ဦးဟာနေ့စဉ်လမ်းလျှောက်ထွက်ကြပါတယ်။တခါတရံမှလည်းပင်လယ်ကမ်းခြေအနီးကိုလမ်းလျှောက်ကြပါတယ်။သို့တော်လည်းလူစီသဘောအကျဆုံးမှာတောင်ကုန်းပေါ်မှာရှိတဲ့ဖျားရှိခိုးကျောင်းဟောင်းကိုလမ်းလျှောက်ရခြင်းဖြစ်ပါတယ်။သူမဟာတိတ်ဆိတ်လှတဲ့ဖျားရှိခိုးကျောင်းတင်ကြိုင်ဝင်အတွင်နေထိုင်ရသည်ကိုနှစ်ချိုက်သူဖြစ်ပါတယ်။မီနာနဲ့လူစီတို့ဟာအိတ်ခန်းတစ်ခန်းထဲမှာအိတ်ကြပြီးတော့ဇူလိုင်လကုန်ဆုံးလူနီညတညမှာရုတ်တရက်နိုးလာခဲ့ပါတယ်။လူစီဟာအိတ်ခန်းတကားပေါက်အပြင်ဘက်ကိုရှောက်သွားနေတာကိုမီနာတွေ့ရပါတယ်။ဒါပေမဲ့လမ်းလျှောက်နေတဲ့လူစီဟာအိမ်မောကျလျက်ရှိနေပါတယ်။မီနာကသူမရဲ့တငယ်ချင်းကိုအိတ်ရကိုပြန်ခေါ်ခဲ့ပြီးလူစီဟာ၎င်းအချိန်ထိအိတ်ပျော်နေရမှမနိုးခဲ့ပေ။မနေ့ရောက်တဲ့အခါမှာတော့လူစီဟာဘာကိုမှသတိရမှတ်မိခြင်းမရှိတော့ပေ။ဩဂုတ်လ18ရက်နေ့မှာတော့ရာသီဥတုဟာပြောင်းလဲသွားခဲ့ပါတယ်။ကောင်းငင်တစ်ခုလုံးတိမ်မဲများဖုံးအုပ်လျက်ရှိပြီးတော့လေတုကငြိမ်သက်နေပြီးပင်လဲပြင်ပေါ်မှာထူထပ်တဲ့မြူနှင်းတွေအုံဆိုင်နေပါတယ်။တကောင်ရန်လွန်ပြီးတော့မကြခင်မှာပဲလေပြင်းမုန်တိုင်းကျလာခဲ့ပါတယ်။ထို့ကဲ့သို့မုန်တိုင်းကျနေချိန်မှာပဲလန်ဒန်မှာရှိတဲ့စိတ်ဒဇဆေးရုံကမစ္စတာရိန်းဖီဟာအလွန်အမင်းတောင်းကျမ်းနေပြီးတော့ပါဇက်ကလည်းတွတ်တွတ်နဲ့ရေရွတ်နေပါတယ်။သူရေရွတ်နေတာကတော့သခင်အခုရောက်တော့မလား။သခင်ကိုစောင့်ကြုံနေပါတယ်။သခင်ခိုင်းတာလို့ဖို့အသင့်ပါပဲ။ကျွန်တော်ကသခင်ရဲ့ဂျွန်တယောက်ပါ။ထို့ကဲ့သို့မရက်မနာရေရွတ်နေပါတယ်။သူဆိုလိုချင်တဲ့သခင်ဆိုတာကတော့မြူစားကြီးဒရက်ကူလာပဲဖြစ်ပါတယ်။ဒရက်ကူလာဟာအင်္ဂလန်ကိုတင်းမောနဲ့လာရမှာလူသိမခံပဲတင်းမောထဲမှာတစ်တာအလုံး90ခန်းကိုသူ့နေရက်ကမြေကြီးတွေအပြည့်ထည့်သိပ်ပြီးယူလာခဲ့ပါတယ်။သူ့ကိုယ်တိုင်လည်းတစ်တာတစ်လုံးနဲ့မှလိုက်ပါလာပါတယ်။ဒရက်ကူလာဟာသူ့နေရက်ကမြေကြီးပေါ်မှာအိတ်ဆက်မှအာအင်များရရှိတာဖြစ်တဲ့အတွက်လန်ဒန်မှာနေစဉ်အခိုင်သူ့အတွက်မြေကြီးတွေအသင့်ယူဆောင်လာခဲ့ခြင်းပဲဖြစ်ပါတယ်။တင်မောသားအားလုံးရဲ့သွေးတွေကိုလည်းစုပ်ယူပြီးတော့ဒရက်ကူလာဟာသူ့ရဲ့ငယ်ရွယ်နှုတ်ပြုံမှုကိုပြန်လည်ရယူနိုင်ခဲ့ပြီးဖြစ်ပါတယ်။ဒီနောက်မှာတော့သူ့ရဲ့တင်မောဟာလည်းမုံတိုင်းတန်ကြောင်ကန်းဆက်မှလာတင်နေပါတော့တယ်။မနေ့မိုးတောက်တဲ့အချိန်မှာအရာရာဟာတိတ်ဆိတ်ငြိမ်သက်သွားပါတယ်။ဒါပေမဲ့လည်းပင်လယ်ပြင်ပေါ်မှာတော့မြူနှင်းတွေအုံဆိုင်ပြီးတော့နေပါတယ်။လူစီရဲ့အိမ်ပေါ်ဖြစ်သူကသူတို့နှစ်ယောက်ကိုတင်မောတစင်းဟာညကလေပြင်းမုန်တိုင်းမိပြီးပင်လယ်ကမ်းခြေမှာတင်နေကြအောင်လာရောက်ပြောပြပါတယ်။အိမ်ပေါ်မိမကဆက်လက်ပြီးတော့ဒါပေမဲ့ဒီတင်မောကမ်းကိုစိုက်တာနဲ့တပြိုင်နက်ပဲတင်မောဘဝကနေအရာမခွေးကြီးတစ်ကောင်ခုန်ဆင်းသွားတယ်။ပြီးတော့တောင်ကုန်းဘဝကိုပြေးတက်သွားတာပဲ။ဒါနဲ့နောက်ထပ်ထူးဆန်းတဲ့ဟာတစ်ခုလည်းရှိသေးတယ်။တစ်တာတစ်တာတွေကတင်မောနဲ့အပြည့်ပါလာတာလန်ဒန်မြို့ကလူတချို့ရောက်လာပြီးတော့အဲ့ဒီတစ်တာတွေကိုတဲယူသွားခဲ့ကြတယ်တင်မောဘုံကနေအဲ့ဒါတွေချနေတော့ကတစ်တာတစ်လုံးပြက်စီးပြီးတော့အဖုံးပွင့်သွားတယ်အထဲမှာတော့မြေကြီးတွေအပြည့်ပဲဘသူကများမြေကြီးတွေကိုဒီခကြီးရောက်အောင်တဲယူလာပါလိမ့်နော်ဒါကိုကျမတော့နားမလည်နိုင်အောင်ဖြစ်နေရတယ်ထိုကဲ့သို့ပြောပါတယ်ဒီအခါမှာလူစီရဲ့မျက်နှာဟာလည်းဖြူဖက်ဖြူရောဖြစ်သွားရပါတယ်ဒါပေမဲ့လည်းသူမရဲ့မျက်လုံးတွေဟာအယောင်တောက်လို့နေပါတယ်ဒီနောက်မှာတော့လူစီဟာမီနာရေဖျားရှိခိုးကြောင်ငါတို့ရှောက်သွားကြရအောင်ဟိုခွေးကြီးကိုလည်းတွေ့လို့တွေ့ညာပေါ့ထိုကဲ့သို့ပြောလိုက်ပါတယ်သို့တော်လည်းဖျားရှိခိုးကြောင်တင်းချိုင်ဝင်းအတွင်နိုင်တော့ဘာမှမရှိပေထိုတရိတ်ဆန်ကိုလည်းမိသူကမှမမြင်မတွေ့လိုက်ကြပေထိုညမှာမီနာဟာအတန်တန်ကြားတဲ့အတွက်အိယာမှာနိုးလာခဲ့ပါတယ်လူစီရဲ့အိယာဟာလွတ်နေပြီးတော့အိတ်ခန်းတကားဟာလည်းဟင်းလင်းပွင့်နေတာကိုတွေ့ရပါတယ်အိမ်ထဲမှာဘယ်နေရာမှာမှလူစီကိုမတွေ့ရပဲဒါကြောင့်မို့မီနာဟာသူမရဲ့အဝတ်အစားတွေနဲ့ဖက်နှက်ကိုပို့လိုက်ပါတယ်ပြီးနောက်မှာလူစီအတွက်ဆောင်းတစ်ထည်ယူပြီးတော့တိတ်ဆိတ်တဲ့လမ်းမပေါ်ကိုမီနာတယောက်ပြေးထွက်ခဲ့ပါတယ်မီနာဟာလူသူကင်းမဲ့နေတဲ့လမ်းတစ်လျှောက်အထက်အောက်ဆုံဆန်ပြီးလိုက်ကြည့်နေပါတယ်ဖျားရှိခိုးကြောင့်ရဲ့တင်းချိုင်ဝင်းအတွင်းကိုလူစီရောက်နေမလားဟုတွေးမိပါတယ်ဒါကြောင့်လဲမီနာဟာတောင်ကုန်းကိုအပြေးတက်ခဲ့ပြီးတော့ဖျားရှိခိုးကြောင့်ရဲ့တင်းချိုင်ဝင်းဝင်ပေါက်ကိုတွားရောက်ပါတယ်ထိုနေရာမှာခဏခဏရက်နေတဲ့အချိန်မှာလူစီကအထဲမှာရောက်နေတာကိုတွေ့ရပြီးတော့လူစီရဲ့အနောက်ဘက်မှာတခုခုလှုပ်ရှားနေသလိုဟုစိတ်ကမြင်မိပါတယ်။မျက်နှာဖြူဖြူနဲ့ညည်းနေတဲ့မျက်လုံးအစုံတို့ကိုမီနာကတွေ့လိုက်တယ်လို့သူမရဲ့စိတ်ထဲမှာထင်ခဲ့မိပါတယ်။ဒါပေမဲ့လူစီထံကိုသူမအပြေးရောက်သွားတဲ့အချိန်မှာတော့လူစီဟာတယောက်တည်းပဲဖြစ်နေပါတယ်။
လူစီဟာအိတ်တဝက်နိုးတဝက်ဖြစ်နေပြီးတော့မီနာလည်းသူမရဲ့တငယ်ချင်းကိုစောင့်ချုံပေးပြီးအိမ်ပြန်ခေါ်လာခဲ့ပါတယ်။လူစီကိုသူမရဲ့အိတ်ရပေါ်နေရာတကျချထားလိုက်ချိန်မှာတော့လူစီရဲ့လက်ပင်မှာအနီရောင်အမှတ်တစ်ခုကိုမီနာကတွေ့လိုက်ရပါတယ်။ဘာကြောင့်များထိုအမှတ်ဖြစ်ပေါ်နေတာကိုတော့မီနာလည်းသိချင်နေမိပါတယ်။ဒါပေမဲ့သူမဟာလူစီကိုတော့ဘာတစ်ခုမှမပြောပြခဲ့ပေ။၎င်းညမှစပြီးတော့လူစီဟာသွေးအားနဲ့တကယ်သူဖြူပတ်ဖြူရဖြစ်တည်ချက်ဖြစ်လာခဲ့ပါတယ်။သူမရဲ့ချောမောလှပတဲ့မျက်နှာဟာပိန်ချုံပြီးတော့ဆွဆွဖြူလျက်ရှိနေပါတယ်။မီနာဟာသူမရဲ့တငယ်ချင်းနေမကောင်းဖြစ်နေတာကိုသိရတဲ့အတွက်အာသာဝက်စတန်ကိုကျေးနှံဖြင့်အကြောင်းကြားလိုက်ပါတယ်။ထို့သောဖြစ်ပြီးတဲ့အချိန်ဩဂုတ်လ19ရက်နေ့မှာဘူဒါပက်စ်မြို့ကဆေးရုံကနေပြီးစာတစ်စောင်ကိုမီနာရရှိခဲ့ပါတယ်။၎င်းစာကတော့ဂျိုနသန်စီကပဲဖြစ်ပါတယ်။ဒီအခါမှာမီနာဟာဝန်တာအားရနေပဲ။လူစီရေဂျိုနသန်အန်ရရမရှိဘူးဟဲ့။ထိုကဲ့သို့လူစီအားဝမ်းမြောက်ဝမ်းသာအော်ပြောလိုက်ပါတယ်။ဒါပေမဲ့ဂျိုနသန်အတော်နေမကောင်းဖြစ်နေတာ။ तू ကငါ့ကိုအခုပဲတွေ့ချင်နေတယ်။ငါမင်းကိုတော့မခွဲသွားချင်ဘူးတငယ်ချင်းရယ်။ဒါပေမဲ့ငါဘူဒါပက်စ်ကိုလိုက်သွားရတော့မယ်။ဒီလိုပြောတဲ့အခါမှာလူစီကလည်းဟုတ်တာပေါ့တငယ်ချင်းမင်းအခုချက်ချင်းပဲသွားရမှာပေါ့။နောက်တနေ့မှာအာသာဝက်စ်ပြန်ရောက်လာတဲ့အခါမှာတော့မီနာဟာဘူဒါပက်စ်ကိုမိရထားဖြင့်ထွက်လာခဲ့ပါတော့တယ်။အာသာဝက်စ်ပြန်လာတဲ့အချိန်မှာသူ့ရဲ့ဆရာဖြစ်တဲ့ဒေါက်တာဗန်ဟဲဆင်းနဲ့အတူပါလို့လာခဲ့ပါတယ်။မီနာဟာဘူဒါပက်စ်ကိုခရီးရှည်လျားစွာသွားခဲ့ပြီးတော့နောက်ဆုံးမှာသူမရဲ့ချစ်လှစွာတဲ့ဂျိုနသန်ကိုတွေ့မြင်ရပါတော့တယ်။ဂျိုနသန်လည်းအတော်ပင်ပိန်ချုံပြီးတော့ဖြူရွရဖြစ်လို့နေပါတယ်။ရှင်နေမကောင်းဖြစ်နေတာကျမကိုဘာကြောက်အကြောင်းမကြားတာလဲ။ဒရက်ကူလာရဲတိုက်မှာရှင်ဘာဖြစ်ခဲ့တာလဲ။ထို့သောမီနာကမေးလိုက်တဲ့အခါမှာဂျိုနသန်ဟာကာကအခုချိန်မှာဒရက်ကူလာရဲတိုက်အကြောင်းပြောလို့မဖြစ်သေးဘူး။ထို့ကဲ့သို့လေဒန်တူတူဖြင့်ပြန်လည်ပြောလိုက်ပါတယ်။ကြောက်လန့်စရာကိစ္စတွေအဲ့ဒီမှာဖြစ်ခဲ့တယ်။ငါမကြမ်းပါလို့လားဒါမှမဟုတ်ငါယူနေလို့လားတော့မပြောတတ်ဘူး။ဒီအကြောင်းငါမင်းကိုအခုမပြောပြနိုင်ဘူးလေ။နောက်တော့ငါမင်းကိုပြောပြပါမယ်။ဂျိုနသန်ရဲ့ဖြစ်ပျက်ခဲ့ပြီးတာတွေကိုမေ့ပြစ်လိုက်ပါတော့။ရှင်ကြမ်းမအောင်လုပ်ပါမယ်။အဲ့ခါကျတော့ကျမတို့ရဲ့ဘဝအတိတ်ကိုအတူတူစကြတာပေါ့။ထို့ကဲ့သို့မီနာကပြောလိုက်ပါတယ်။ဒါကြောင့်လဲဂျိုနသန်နဲ့မီနာတို့ဟာအချိန်မဆွဲဘဲနဲ့အမြန်ဆုံးလက်ထပ်ကြပါတယ်။ဒီနောက်မှာသူတို့ဟာစက်တင်ဘာလ18ရက်နေ့မှာအင်္ဂလန်ကိုပြန်လည်ရောက်ရှိခဲ့ကြပါတယ်။ဒီနောက်မှာသူတို့ဟာလူစီရှိတဲ့ဟိုက်မြို့ကိုမသွားသေးပဲသူတို့ရဲ့နေရာလန်ဒန်မြို့ကိုသာလျှင်အရင်ပြန်ခဲ့ကြပါတယ်။မီနာဟာဂျိုနသန်ဟာကာစီကိုထွက်လာခဲ့တဲ့အချိန်ကစပြီးလူစီဟာလည်းကျမ်းမာရေးအချိန်ကြီးစိုးတီထက်စိုးလာခဲ့ပါတယ်။သူမရဲ့ခင်ပွန်းဖြစ်တဲ့အာသာဝက်စ်နဲ့ဒေါက်တာဗန်ဟဲဆင်းတို့ကတော့အစွမ်းကုန်ကုသပြုစုလျက်ရှိနေပါတယ်။လူစီရဲ့လက်ပင်ရတံရကိုကြည့်ပြီးတော့ဒေါက်တာဗန်ဟဲဆင်းဟာလည်းအတော်ပဲစိုးရိမ်သွားခဲ့ရပါတယ်။တညမှာတော့အာတာဟာခလေးတယောက်ကိုစီးကူပြီးရန်အတွက်အိမ်မှထွက်သွားခဲ့ပါတယ်။ဗန်ဟဲဆင်းကတော့သူ့ရဲ့စာကြည့်ခန်းထဲမှာစာဖတ်လျက်ရှိနေပါတယ်။လူစီတယောက်ကတော့သူမရဲ့အိတ်ခန်းထဲမှာအိမ်မောကြလျက်ရှိနေပြီဖြစ်ပါတယ်။မနက်မိုးလင်းတဲ့အချိန်အာတာအိမ်ပြန်ရောက်တဲ့အခါမှာတော့တအိမ်လုံးအတံပလန်တိတ်ဆိတ်လို့နေပါတယ်။စာကြည့်ခန်းထဲမှာလည်းဗန်ဟဲဆင်းကကလထိုင်မှာအိတ်ပျော်လျက်ရှိနေတာကိုတွေ့ရပါတယ်။အာတာလည်းထိတ်လန့်ကြားနေပဲအိမ်မော်ကိုပြေးတက်ပြီးတော့ဇနီးဖြစ်သူလူစီကိုတွားရောက်ကြည့်ရှုပါတယ်။အိတ်ခန်းထဲကိုဝင်လိုက်တာနဲ့ပဲပဒင်းပေါက်မှန်ကြီးကွဲနေပြီးတော့မှန်ကွဲစာတွေကျမ်းပြင်အနှံ့ကျနေတာကိုတွေ့လိုက်ရပါတယ်။လူစီဟာမျက်လုံးတွေမှိတ်ပြီးတော့အိတ်ရာထဲမှာအားမရှိသလိုလှဲနေပါတယ်။လူစီကိုတေချာကြည့်တော့မှပဲတေလူမျိုးပါဖြစ်နေတာတွေ့ရတဲ့အတွက်ဗန်ဟဲဆင်းကိုအတင်းလှုပ်နှိုးပြီးပြန်ခေါ်ရပါတယ်။လူစီကိုဗန်ဟဲဆင်းတွေ့ရတဲ့အချိန်မှာတော့လူစီဟာတော်တော်အခြေအနေဆိုးပြီးတော့တေလူနီနီဖြစ်နေပြီဖြစ်ပါတယ်။ဒီအချိန်မှာပဲမထင်မှတ်ပဲနဲ့လူစီရဲ့မျက်လုံးတွေကပြန်ပွင့်လာပြီးတော့အာတာဝက်စ်ကိုပြုံးရွေးကြည့်လိုက်ပါတယ်။ဒီနောက်မှာလူစီဟာအာတာဝက်စ်ရဲ့လက်ကိုလှမ်းကင်လိုက်ပြီးတော့သူမကိုနမ်းခိုင်းပါတယ်။ဒါပေမဲ့အာတာဟာကိုကိုရှေ့ကိုကိုင်းညွှန်းလိုက်တာနဲ့ပဲဗန်ဟဲဆင်းကသူ့ကိုဆွဲဖယ်ပစ်လိုက်ပါတယ်။လူစီရဲ့မျက်နှာပေါ်မှာတော့ဒေါသဖြစ်တဲ့အမှုရာတွေပေါ်လာပြီးတော့မျက်လုံးတွေဟာလည်းအကျဉ်းနာကင်းမဲ့တယ်လို့ဖြစ်နေပါတယ်။တဖြည်းဖြည်းနဲ့အယုတ်ဆိုးလာတဲ့လူစီကိုကြည့်ပြီးတော့အာတာတယောက်လည်းမျက်နှာကိုလက်ဖွားဖြင့်အုပ်လိုက်မိပါတယ်။ဒီနောက်မှာတော့လူစီဟာတဖြည်းဖြည်းနဲ့ညင်သာစွာပဲအသက်ထွက်သွားခဲ့ပါတယ်။ဒီအခါမှာဒေါက်တာဗန်ဟဲဆင်းကလူစီတော့ဆုံးသွားပြီပေါ့။ဒါပေမဲ့တခုခုဖြစ်တယ်ဆိုရင်အသင့်ဖြစ်အောင်လို့ငါဒီမှာနေဦးမယ်။ထိုကဲ့သို့အာတာကိုပြောတဲ့အခါမှာအာတာလည်းဒေါက်တာဗန်ဟဲဆင်းရဲ့စကားကိုလုံးဝနားမလည်နိုင်အောင်ဖြစ်သွားခဲ့ရပါတယ်။
Lucy ဟာတည်သွားပြီဖြစ်တဲ့အတွက်ဘယ်လိုကိစ္စမျိုးပေါ်လာနိုင်တယ်လဲဟုမတွေးနိုင်အောင်ဖြစ်ရပါတယ် Van Helsing ရဲ့စိတ်ထဲမှာတော့ Dracula ဟာ Lucy ရဲ့သွေးကိုဆုပ်ယူတောက်သုံးခဲ့တဲ့အတွက် Lucy ဟာလည်းသွေးဆုပ်ဖုတ်ကောင်ဖြစ်သွားပြီလားဟုတွေးတောဆိုးရိမ်နေမိပါတယ်ဒီနောက်မှာတော့ Arthur West လည်း Lucy တည်ဆုံးသွားပြီဖြစ်တဲ့အကြောင်းကို Mina C စာရေးပြီးသတင်းပေးပို့ခဲ့ပါတယ်ဒီအခါမှာ Mina လည်းချစ်တဲ့ငယ်ချင်းအတွက်ချုံပွဲချငုံမိပါတယ်သူမဂျိုနာသန်စီထွက်ခွာလာခဲ့တဲ့အချိန်မှာလူစီတည်ဆုံးသွားရတဲ့အတွက်လဲယူကျုံးမရအောင်ဖြစ်နေပါတယ်ဒီနောက်မှာမီနာလဲဂျိုနာသန်ဟာကာနဲ့ဒရက်ကူလာရဲ့အကြောင်းတွေကိုအာသာဝက်စတန်စာပြန်ခဲ့ရမှာတော့ဂျောက်တာဗန်ဟဲဆင်ဟာဒရက်ကူလာလန်ဒန်မြို့ရောက်နေပြီဆိုတာကိုသိလိုက်ရပါတော့တယ်ချက်ချင်းပဲလန်ဒန်ကိုလိုက်သွားလို့ပဲလေလူစီတယောက်သွေးဆုပ်ဖုတ်ကောင်ဖြစ်နေသလားဆိုတာစောင့်ကြည့်ရမှာဖြစ်တဲ့အတွက်ထုံနေညမှာပဲလူစီရဲ့တင်းကြိုင်အုပ်ကူထားတဲ့ဖះเจ้าတင်ကြိုင်ဝင်ကိုအာတာနဲ့အတူညအချိန်မှာတွားရောက်ပါတယ်ဒါတူဆို့ချုံအဆရှိတဲ့ကြိယာတွေကိုလည်းအိတ်တလုံးနဲ့ထည့်ပြီးတော့ဒေါက်တာဖန်ဟဲဆင်ကယူသွားခဲ့ပါတယ်လူစီရဲ့အခောင်းထားတဲ့အခန်းကိုရောက်တဲ့အခါမှာတော့အာတာဟာသူ့ရဲ့တော့နဲ့တကားဖွင့်ပြီးနှစ်ယောက်သားအထဲဝင်သွားခဲ့ကြပါတယ်တေချာကြည့်ဒီမြေအောက်ခန်းကိုလူစီရဲ့အတုပပီးတဲ့ကမဖွင့်ခဲ့သေးဘူးဟုတ်တယ်နော်အခုကြည့်နေဖန်ဟဲဆင်ကအာတာဝက်စ်ကိုထိုကဲ့သို့ပြောလိုက်ပြီးတော့တန်ချောင်းရှိတခုနဲ့လူစီရဲ့အခောင်းကိုစပြီးဖွင့်ပါတယ်အခောင်းပုံပွင့်သွားတဲ့အခါမှာတော့ဖះရီကျွန်တော်မင်းမဘယ်ရောက်သွားလဲအာတာဟာအထိတ်တလန့်နဲ့အော်ပြောပါတယ်ဒီအခါမှာဗန်ဟဲဆင်ကသူမကသွေးဆုပ်ဖုတ်ကောင်ဖြစ်နေပြီလေအဲ့တော့သွေးလိုတာပေါ့ဒါကြောင့်သွေးဆုပ်ရမယ့်သူကိုသူသွားရှာနေတာပေါ့ဒီလိုပြန်ပြောလိုက်ပါတယ်ဒီအချိန်မှာပဲကလေးငိုတန်တစ်ခုကိုကြားရပြီးတော့အတန်ဟာတဖြည်းဖြည်းကျေလာခဲ့ပါတယ်ဖြူဖြူအရာဝတ္ထုတစ်ခုဟာလူစီအလောင်းထားတဲ့မြေတိုက်ထဲကိုတရွေ့ရွေ့ဝင်လာတာကိုတွေ့လိုက်ရပါတယ်။ဖះရီလူစီပါလား။လူစီဟာလာသားအရွယ်ကလေးတယောက်ကိုရင်ခွင်မှာပိုက်ပြီးတော့ဝင်လာနေပါတယ်။သူမရဲ့မျက်နှာနဲ့နက်မှောင်ရှည်လျတဲ့သဘင်တွေကပြောင်းလဲခြင်းမရှိဘဲမျက်လုံးတွေကတော့ကြောက်စရာကောင်းလောက်အောင်ပဲရဲရဲတောက်လို့နေပါတယ်။သူမရဲ့ညည်းရဲတဲ့နှခမ်းတွေဟာသွေးတွေစီးကျနေပြီးတော့အဖြူရောင်အဝတ်အစားပေါ်မှာဆုံးထင်းလျက်ရှိနေပါတယ်။သူမပြုံးရလိုက်တဲ့အခါမှာခြုံထက်ပြီးတော့ဖြူဖွေးနေတဲ့သွားတွေကိုလည်းတွေ့လိုက်ရပါတယ်။အာသာအချစ်ကြီးကျမစီလာပါဦး။သူမဟာလေတံတိုးတိုးနဲ့အာသာစီကိုရှောက်လာပါတယ်။အာသာလည်းလူစီကိုပွေ့ဖက်ရန်အတွက်ရှေ့တိုးလိုက်တဲ့အခါမှာဗန်ဟဲဆင်းလည်းအာသာရဲ့ရှေ့ကိုပြေးဝင်ပြီးတော့လဝါကတိုင်တစ်ခုထောင်ပြလိုက်ပါတယ်။လူစီဟာလဝါကတိုင်ကိုမြင်လာနဲ့ပဲခက်ထန်ကြမ်းတမ်းစွာအော်ဟစ်လိုက်ပြီးတော့ခလေးကိုပစ်ချပြီးနောက်ဆုတ်သွားပါတယ်။အာသာကလေးကိုအမြန်ယူဗန်ဟဲဆင်ကထိုကဲ့သို့အော်ပြောတဲ့အခါမှာအာတာလည်းကြမ်းပြင်ပေါ်ကျနေတဲ့ကလေးငယ်ကိုအမြန်ကောက်ချီလိုက်ရပါတယ်။ကလေးကတော့တဲထန်စွာငိုကြွေးနေတာပဲဖြစ်ပါတယ်။နောက်ဆုတ်သွားတဲ့လူစီလည်းအခောင်းထဲဝင်ပြီးလှဲအိတ်ချပြီးတဲ့နောက်မှာမျက်လုံးပိတ်သွားပါတော့တယ်။အလိုကျွန်တော်ဇနီးလူစီဟာဒီလိုကြောက်စရာကောင်းတဲ့တရားဖြစ်သွားပြီလားဗျာ။ဒီမှာအာတာရဲ့ဒါဟာမင်းချစ်တဲ့မင်းရဲ့ဇနီးမဟုတ်တော့ဘူး။သူမရဲ့ခန္ဓာကိုယ်ကိုအသုံးချနေတဲ့သွေးဆုပ်ဖုတ်ကောင်ပဲ။ငါတို့ဒီသွေးဆုပ်ဖုတ်ကောင်ကိုနှိမ်နှင်းပြီးတော့လူစီကိုငိမ့်ချမ်းအောင်လုပ်ပေးရမယ်။ကဲခလေးကိုတော်ရချထားပြီးငါ့ကိုအိတ်ပေးပါဦး။ဒီနောက်မှာဗန်ဟဲဆင်းဟာအိတ်ကိုဖြန့်လိုက်ပြီးတော့ဆိုးရှိတစ်ချောင်းနဲ့တူကိုထုတ်ယူလိုက်ပါတယ်။ဒီနောက်အာသာကိုကြည့်ပြီးတော့သူမရဲ့ရင်ပတ်နှလုံးသားနေရာကိုချိန်ပြီးဆို့ကိုထောက်ထားရင်းနဲ့တူနဲ့ရိုက်သွင်းခိုင်းပါတယ်။အာသာလည်းအခောင်းထဲကအလောင်းကောင်ကိုနောက်ဆုံးအနေနဲ့ကြည့်ပြီးတော့တူကိုကြိုက်မြှောက်လိုက်ပါတယ်။အဲ့ဒီနောက်မှာတော့ထောက်ထားတဲ့ဆို့အပေါ်ကိုတူနဲ့အချင်းချင်းရိုက်ချလိုက်တဲ့အခါမှာတော့လူစီရဲ့သွေးလွှမ်းနေတဲ့နှခမ်းမှာကြောက်မက်ဖွယ်ရာအော်တန်ကြီးထွက်ပေါ်လာပါတယ်။ဆို့ကလည်းလူစီရဲ့နှလုံးကိုစိုက်ဝင်သွားပြီဖြစ်ပါတယ်။အခောင်းထဲကအလောင်းကောင်ဟာလုံးဝမလှုပ်ရှားနိုင်တော့ပဲအာတာလည်းတူကိုလွှတ်ချပြီးတော့ဝမ်းနည်းစွာထိုင်ချလိုက်ပါတယ်။ဒီအခါဒေါက်တာဗန်ဟဲဆင်းကကဲအခုတော့သူမတကယ်တည်သွားပြီဒီလိုပြောပြီးတဲ့နောက်မှာဒေါက်တာဗန်ဟဲဆင်ဟာလူစီရဲ့ခေါင်းကိုဓားနဲ့ဖြတ်ချလိုက်ပါတယ်။ဒီနောက်တော့အခေါင်းကိုအသေးဖုံးလိုက်ပြီးကဲငါတို့အခုတော့ဒရက်ကူလာကိုရှာပြီးရင်ဆိုင်ရတော့မယ်။နောက်တနေ့မှာတော့ဗန်ဟဲဆင်နဲ့အာတာဟာဂျိုနာသန်ဟာကာနဲ့မီနာတို့ရှိတဲ့လန်ဒန်မြို့ကိုထွက်လာခဲ့ပါတယ်။လန်ဒန်ကိုရောက်တဲ့အခါမှာဒေါက်တာဗန်ဟဲဆင်ရဲ့တပည့်ဖြစ်တဲ့လန်ဒန်စိတ်ကစားဆေးရုံကဆရာဝန်ဒေါက်တာဂျက်ကိုလည်းဗန်ဟဲဆင်ကခေါ်ယူလိုက်ပါတယ်။သူတို့ဟာဂျိုနာသန်ဟာကာရဲ့ရုံးခန်းမှာတဆင့်မျိုးစားကြီးဝယ်ယူထားတဲ့အိမ်လိပ်စာကိုရယူချပါတယ်။
ပြီးတဲ့နောက်မှာဖန်ဟဲဆင်ကငါတို့ဒရက်ကူလာရဲ့အိမ်ထဲကိုဝင်ပြီးတော့မြေကြီးထည့်ထားတဲ့တစ်တာတွေကိုရှာရမယ်။ငါရဲ့ Jack ရဲ့အသားရဲ့ Jonathan ရဲ့သွားကြမယ်။အဲ့တော့ Mina မင်းကဒီမှာနေခဲ့ရမယ်နော်။အိမ်ထဲကနေမထွက်နဲ့။ Lucy ဖြစ်ခဲ့တာတွေကိုမမေ့နဲ့နော်။ထိုကဲ့သို့သတိပေးပြောကြားလိုက်ပါတယ်။ဒီအခါမှာ Jonathan ဟာကာကကျွန်တော်တို့ Mina ကိုဒီမှာသူတယောက်တည်းထားခဲ့လို့မဖြစ်ဘူးထင်တယ်။ထိုတို့ပြောတဲ့အခါမှာဒေါက်တာ Van Helsing ကသူမှမအနေရမရှိနိုင်ပါဘူး။ဘဲသွေးဆုပ်ဖုတ်ကောင်မှမဖိတ်ခေါ်ဘဲနဲ့အိမ်ထဲကိုမဝင်နိုင်ဘူး။လူစီကအိမ်ရင်လမ်းလျှောက်သွားပြီးတော့ဖယားရှိခိုးကြောင်တင်းကျိုင်းဝင်းထဲကိုရောက်သွားတာ။သူ့ကိုအဲ့ဒီမှာဒရက်ကူလာတွေ့ခဲ့တာပေါ့။ဒါဆိုမီနာမင်းအိမ်ထဲမှာပဲနေပါ။ဒါဆိုမင်းအန်ရရှိမှာမဟုတ်ပါဘူး။ထို့သောပြန်ပြောပါရစေ။ဒါပေမဲ့လည်းဂျိုနသန်ဟာကာဟာစိတ်မချနိုင်ဖြစ်နေတဲ့အတွက်ဒေါက်တာဂျက်ကစိတ်ဒဇဆေးရုံကသူ့ရဲ့ရုံးခန်းထဲမှာမီနာအတွက်လုံခြုံတဲ့အကြောင်းပြောပြီးတော့မီနာကိုအဲ့ဒီမှာနေထိုင်ဖို့ပြောပါတယ်။ဒါကြောင့်လေသူတို့ဟာမီနာကိုဒေါက်တာဂျက်ရဲ့ရုံးခန်းကိုပို့ပြီးတော့ဒရက်ဂူလာကိုတုတ်တင်ဖို့အတွက်ထွက်ခွာသွားကြပါတယ်။ဒေါက်တာဂျက်ရဲ့ရုံးခန်းဟာမစ္စတာရိန်ဖီကိုထားတဲ့စိတ်ဒဇဆေးရုံနဲ့ကပ်ရံမှာတည်ရှိပါတယ်။ဖန်ဟက်ဆင်တို့ဟာမွန်းလွဲချိန်လောက်မှာမိရထားဖြင့်ထွက်ခွာလာပြီးဘူရာရုံကိုရောက်တဲ့အခါမှာတော့တွေ့ရတဲ့လူတချို့ကိုမေးမြန်းစုံစမ်းပါတယ်။အရမ်းမြင့်မြင့်အသားညိုညိုလူစိမ့်တယောက်ဟာထိုဘူရာယုံနဲ့မဝေးလှတဲ့နေရာမှာအိမ်အိုကြီးတစ်လုံးကိုဝယ်ယူခဲ့တဲ့အကြောင်းနဲ့၎င်းအိမ်ကြီးကိုအလွန်ကြီးမားတဲ့တစ်တာအလုံး90ပို့ပေးခဲ့ရကြောင်းဒေသခံတယောက်စီမှသိရှိရပါတယ်။ဒါကြောင့်မို့ဒီလူစိမ့်ဟာဒရက်ကူလာဖြစ်တယ်ဆိုတာကိုတော့သူတို့၄ယောက်စလုံးသိရှိကြပါတယ်။မကြမီမှာပဲသူတို့ဟာအိမ်ကြီးစီကိုသွားတဲ့လမ်းပေါ်မှာရောက်နေပြီဖြစ်ပါတယ်။သူတို့လမ်းလျှောက်သွားခဲ့ကြတာဖြစ်တဲ့အတွက်အလွန်လဲမောပန်းနေကြပါတယ်။နောက်ဆုံးမှာတော့အိမ်ကြီးစီကိုသူတို့၄ယောက်ရောက်ရှိခဲ့ပါတယ်။ဒါပေမဲ့နေ့အလင်းရောင်ဟာကွယ်ပြောက်လူနီးဖြစ်ပြီးတော့မှောင်ရိပ်တန်းနေပြီဖြစ်ပါတယ်။အချိန်ကမှောင်နေပြီ။ငါတို့နောက်ကျသွားတယ်ကွာ။ဒရက်ကူလာအိမ်ကြီးတဲ့ကနေထွက်သွားလိမ့်မယ်။ तू မရှိတော့မှာတော့ငါတို့ तू အိတ်တဲ့နေရာကိုဖျက်ဆီးပြရမယ်။ထိုကဲ့သို့ဖန်ဟက်ဆင်ကပြောလိုက်ပါတယ်။ဒရက်ကူလာရဲ့ခြံဟာတိတ်ဆိတ်ပြီးဘာမှမရှိပေ။ခြံရဲ့တနေရာဟာပျက်စီးနေတဲ့အတွက်အလွဲတကူပဲကြော်တက်နိုင်ခဲ့ကြပါတယ်။အိမ်ကြီးဟာလည်းမှောင်မဲလိုနေပါတယ်။အိမ်ကြီးရဲ့အနောက်မှာတော့ပြက်နေတဲ့ပတင်းပေါက်တစ်ပေါက်ကိုသူတို့တွေ့ရပါတယ်။ဒီလိုနဲ့ပဲမကြခင်မှာသူတို့ဟာအိမ်ကြီးအတွင်းကိုရောက်ရှိခဲ့ကြပြီဖြစ်ပါတယ်။အိမ်အိုကြီးဟာဖုန်နေတဲ့အပြစ်ဖြစ်နေပြီးတော့လေတုကလည်းမနှိမ့်မြို့စရာဖြစ်လို့နေပါတယ်။အခန်းတိုင်းဟာဘာတစ်ခုမှမရှိပဲရှည်လျားတဲ့ဇင်းကြံလန်းအစုံပါပဲ။တစ်သားတကားကြီးတစ်ချက်ရှိလို့နေပါတယ်။တော့ကဖွင့်လျက်ရှိနေတဲ့အတွက်အထဲဝင်သွားတဲ့အခါမှာတော့ဆိုးရွားလှတဲ့အနံ့တွေကိုရရှိနေပါတယ်။ဒီနေရာကသွေးနံ့နံ့နေတယ်။ချိုကဲ့သို့အာတာကလေသံနဲ့ပြောလိုက်ပါတယ်။အောက်ကိုဆင်းတဲ့လှေကားတွေအနှဲငယ်ကိုတွေ့ရတဲ့အတွက်သူတို့တွေဟာဆင်းသွားကြတဲ့အခါမှာတော့ဝတ်ပြူဆောင်တစ်ခုကိုတွေ့ရပြီးအေးဆက်ဆူဆွနေတဲ့ကြောက်တုံးတွေပေါ်မှာတစ်သားတစ်သားကြီးများကိုတွေ့ရပါတယ်။ဒါတွေဟာဒရက်ကူလာရဲတိုက်မှာကျွန်တော်တွေ့ခဲ့တဲ့တစ်တာတွေပဲလို့ဂျိုနသန်ကလည်းပြောပါတယ်။ဒီနောက်မှာဖန်ဟဲဆင်ကငါတို့မြန်မြန်လောက်ကြစို့ငါတို့ဒီမှာရှိတာဒရက်ကူလာတွေ့လို့မဖြစ်ဘူး။တစ်တာတွေအကုန်လုံးတွေကိုအန်နီယယ်ကင်းပေါင်မှုတွေထည့်ရမယ်။ဒါဆိုဒီသွေးဆုပ်ဖုတ်ကောင်ဟာငါတို့ရဲ့အာဏာစက်ထဲမှာရှိနေလိမ့်မယ်။ကြံလူ၃ယောက်ဟာတစ်တာတွေထဲကိုအန်နီယယ်ကင်းပေါင်မှုတွေထည့်နေချိန်မှာဒရက်ကူလာပြန်အလာကိုအပေါ်တက်ပြီးဖန်ဟဲဆင်ကစောင့်ဆိုင်နေပါတယ်။ဒီလိုထဲ့နေတဲ့အချိန်မှာပဲတစ်တာတစ်လုံးပဲထဲ့ဖို့ကြံတဲ့အချိန်မှာတော့ဗန်ဟဲဆင်းစီကနေပြီးတော့သွေးဆုပ်ဖုတ်ကောင်ပြန်လာနေပြီဟဲ့ငါတို့အချိန်မရတော့ဘူးကြံတဲ့တစ်တာတစ်လုံးတော့ဒီတိုင်းပဲထားလိုက်တော့ဒီလိုပြောတဲ့အခါမှာ၃ယောက်သားဟာအပေါ်ပြေးတက်လာပြီးဗန်ဟဲဆင်းရဲ့အနောက်ကိုလိုက်သွားကြပါတယ်ဒီအချိန်မှာပဲကြောက်စရာအော်တန်ကြီးတစ်ခုကိုသူတို့ကြားလိုက်ရပါတယ်ဒရက်ကူလာဟာသူတို့စီကိုလာနေပြီပဲဖြစ်ပါတယ်ဒရက်ကူလာရဲ့မျက်နှာဟာဖြူစွတ်ပြီးတော့ဒေါသတကြီးဖြစ်လို့နေပါတယ်။လင်းတို့ကြီးတစ်ဖွဲ့အသွင်ပြောင်းနေတဲ့ဒရက်ကူလာဟာဂျိုနသန်ကိုခုံအုပ်လိုက်တဲ့အခါမှာတော့ဗန်ဟဲဆင်းဟာဂျိုနသန်ရဲ့ရှေ့ကိုခုံဝင်ပြီးလက်ဝါးကတ်တိုင်နဲ့တားလိုက်ပါတယ်။ဒရက်ကူလာလည်းဒီအခါမှာနောက်ဆုတ်သွားပြီးတော့မင်းတို့ငါ့ကိုမတားနိုင်ပါဘူး။ငါကဒရက်ကူလာပဲ။ငါဟာနှစ်ပေါင်းရာချီနေခဲ့ပြီးတော့ငါရန်သူတွေကိုတိုက်ခိုက်ခဲ့တာ။စစ်တပ်ကြီးတွေကိုတောင်တိုက်လာခဲ့တာ။အခုလူ၄ယောက်ကငါ့ကိုဘလို့လုပ်ပြီးတားနိုင်မှာလဲ။ထိုကဲ့သို့អော်ပြောနေပါတယ်យុទ្ធិយៈပဲအိမ်ကြီးထဲမှာထူးဆန်းတဲ့မြူနှင်းနေနဲ့ပြည့်လို့လာပါတယ်ဖန်ဟဲဆင်းတို့၄ယောက်လည်းပြင်းပေါက်ကနေခုံထွက်ပြီးတော့ခြံကိုဖျက်ပြေးခဲ့ကြပါတယ်မြန်မြန်လာကြငါတို့မီနာစီကိုပြန်ရမယ်သူမအန်ရဖြစ်ရင်ဖြစ်နေနိုင်တယ်
သူတို့လည်းဘူရာယုံလေးစီကိုတုတ်ချေတင်ခဲ့ကြပါတယ်။ပြီးနောက်မှာတော့လန်ဒန်ကိုထွက်မဲ့ယထားကိုစီးပြီးတော့မိုးမချုပ်ခင်မီနာစီအရောက်သွားရမှာပဲဖြစ်ပါတယ်။မိုးချုပ်ခဲ့ရင်တော့ဒရက်ကူလာရဲ့အန်နရယ်နဲ့မီနာကြုံရမှာကိုစိုးရိမ်တဲ့အတွက်ပဲဖြစ်ပါတယ်။ဒါပေမဲ့လည်းသူတို့ပြန်မရောက်ခင်မှာပဲထိုနေ့အဖို့တော့နေဝင်သွားပြီပဲဖြစ်ပါတယ်။မီနာဟာဒေါက်တာဂျက်ရဲ့ရုံးခန်းမှာနေရင်မစ္စတာရိန်ဖီဆိုတဲ့အယူတယောက်အလွန်တောင်းကျမ်းနေလို့ဆေးရုံဘက်ကိုကူးပြီးသွားကြည့်ပါတယ်မစ္စတာရိန်ဖီဟာဂျိုနသန်ဟာကာထက်အရင်ထရန်ဆယ်ဗေးနီးယားကိုသွားပြီးတော့ဒရက်ဂူလာနဲ့တွေ့ဆုံခဲ့သူဖြစ်ပါတယ်ဒီနောက်မှာပြန်လာပြီးတော့ယူသွတ်သွားတာကိုမီနာကသိထားတဲ့အတွက်သွားကြည့်ခြင်းလည်းဖြစ်ပါတယ်ဆေးရုံဝန်ထမ်းတွေကအခွင့်မပြုခြင်းပေမဲ့လည်းမီနာကတော့ရိန်ဖီနဲ့စကားပြောဖြစ်အောင်ပြောခဲ့ပါတယ်မီနာကဒရက်ဂူလာအကြောင်းမေးတဲ့အခါမှာတော့ရိန်ဖီကသူကရက်ဆက်တယ်ငါသူ့အတွက်ကြွန်တယောက်လိုအလုပ်လုပ်ပေးတာတော့အခုထိငါ့ကိုလာလည်းမတွေ့ဘူးဘာဆုလက်မှလည်းမခံစားရဘူးငါသူ့ကိုတစ္ဆာမခံတော့ဘူးဒါနဲ့ဘာလဲမင်းကသူ့ကိုတွေ့ရှင်လို့လားမင်းယောက်ျားဂျိုနသန်ကိစ္စလားမင်းမကြောက်ဘူးလားဒီလိုပြောတဲ့အခါမှာမီနာဟာစိတ်တူတူနဲ့ပဲဘာကြောက်ရမှာလဲကျမတို့ကသူ့လိုအမှောင်လောကသားမဟုတ်ဘူးကျမယောက်ျားကိုဘယ်လိုဒုက္ခပေးခဲ့လဲဆိုတာတွေ့ပြီးရှင်းအောင်ရှင်းလိုက်ခြင်း ਨੇ ဒီအမှောင်လောကသားတွေ့ခြင်းတပါဆိုလာပါစီပေါ့ရှင်သာသူ့ကိုကိုးကွယ်နေကျမတို့ဟာဂရုမစိုက်ဘူးမီနာဟာဒီလိုပြန်ပြောလိုက်ပါတယ်ဒီအချိန်မှာရိန်ဖီရဲ့အခန်းအပြင်အုတ်တိုင်းနာမှာလင်းတို့တကောင်ဟာတွဲလောင်းခုန်နေတာကိုတော့ဘသူမှမသိလိုက်ပါဘူးမီနာရဲ့စကားဟာလည်းဒရက်ကူလာကိုဖိတ်ခေါ်တဲ့သဘောမျိုးတက်ရောက်သွားခဲ့ပြီဖြစ်ပါတယ်မီနာပြန်ထွက်သွားပြီးခဏအကြာမှာတော့ရိန်ဖီဟာငြိမ်သွားခဲ့ပြီးမှနှုတ်ကနေတွတ်တွတ်ရွတ်နေပါတယ်ခဏအကြာမှာပဲရိန်ဖီတယောက်ကြောက်လန့်တကြအော်ဟစ်ပြီးနှလုံးရက်ကတေဆုံးသွားခဲ့ပါတယ်မီနာဟာခုံပေါ်မှီပြီးတော့အနားယူနေတဲ့အချိန်မှာသူမရဲ့အခန်းထဲကိုလူတယောက်ဝင်လာခဲ့ပါတယ်ဒီလူဝင်လာတာကိုဘသူမှမသိတာကိုမီနာတယောက်အယံပဲအံ့ဩနေမိပါတယ်ထိုသူကမီနာကိုစိုက်ကြည့်ပြီးတော့မကြောက်ပါနဲ့အဲလစ်ဘက်တာကျွန်ုပ်ကတင့်ရဲ့မင်းသားပါဒီလိုပြောပြီးစိုက်ကြည့်နေတဲ့သူရဲ့မျက်လုံးတွေကိုမီနာဟာရှောင်လွှဲလို့မရအောင်ဖြစ်နေပါတယ်မီနာရဲ့မျက်လုံးထဲမှာဝူတဝါပုံရိပ်တွေကပေါ်ထွက်လာခဲ့ပါတယ်သူမဟာရဲတိုက်တစ်ခုပေါ်ကနေမြစ်ထဲခုန်ချတာတွေသူမရှိကလူရဲ့ရင်ခွင်ထဲမှာနေပြီးတော့ကြည်နူးနေတာတွေအဆရှိတာတွေကိုတရေရေပြန်လဲမြင်ရောင်လာခဲ့ပါတယ်ဒီနောက်မှာမီနာရဲ့နှုတ်ကနေပြီးတော့မင်းသားဖလက်ရှင်ဟုတ်ပါတယ်နော်ဟုတ်ပါတယ်မီနာရဲ့ရှေ့မှာရက်နေတဲ့သူကတော့သူမရဲ့မင်းသားဗလက်ဒရက်ကူလာပဲဖြစ်ပါတယ်ဒီနောက်မှာဒရက်ကူလာဟာအဲလစ်ဘက်တာကြီးငါဟာမင်းကိုရာစုနှစ်တည်းကြောင်းစောင့်မျှော်ပြီးရှာဖွေခဲ့ရတာဒီလိုပြောပြီးတော့မီနာကိုဖတ်လိုက်ပါတယ်ဘလို့ပြောလိုက်တာလဲဖလက်ရဲ့ကျမကရှင်ရဲ့ထာဝရသရုပ်သမီးပါဒါနဲ့ရှင်ကဘလို့လုပ်ပြီးတော့ရာစုနှစ်တည်းကြောင်းဒီတိုင်းရှိနေတာလဲကျမစီရောက်လာတဲ့တည်င်းကတော့ရှင်တေဘီဆိုတဲ့တည်င်းပဲဟုတ်ပါတယ်အဲ့ဒါကအော်တိုမန်အဖွဲ့ကပို့လိုက်တဲ့တည်င်းအတူပါငါတကယ်တော့စစ်ပွဲကိုအောင်နိုင်ခဲ့တယ်ပြန်လာတော့မင်းရဲ့အလောင်းကပဲစီးကျုံနေတာလေမင်းကိုဆုံးရှုံးရလို့ဝမ်းနေရတယ်လို့ဒေါသလည်းအယံထွက်ခဲ့ရတယ်ဒါကြောင့်ငါဟာသွေးဆုပ်ဖုတ်ကောင်ဘဝကိုခံယူပြီးတော့အမြဲရှင်သန်ခဲ့တာမင်းပြန်လာမယ်လို့လည်းယုံကြည်ခဲ့တယ်လေဒီအခါမှာတော့မီနာဟာဒါဆိုခုတော့ကျမတို့ပြန်ဆောင်ရပြီပေါ့နော်ဟုတ်ပါတယ်ဒါပေမဲ့မင်းငါနဲ့ထာဝရပြန်ဆောင်ခြင်းနဲ့ဆိုရင်တော့ငါလိုပဲမတည်မျိုးအဖြစ်ပြောင်းရလိမ့်မယ်အိုးဗလက်ရဲ့ဘာလုပ်ရမလဲသာပြောပါကျမလုပ်ပါမယ်မီနာဟာဒရက်ဂူလာရဲ့လွှမ်းမိုးမှုအောက်ကိုလုံးဝရောက်ရှိသွားပြီပဲဖြစ်ပါတယ်ဒီနောက်တော့ဒရက်ဂူလာဟာမင်းကိုနဲ့အတူထာဝရနေမယ်ဆိုရင်ကိုယ့်ရဲ့သွေးကိုတောက်ရလိမ့်မယ်ဒါမှနေလို့ရမယ်ထိုကဲ့သို့ပြောပါတယ်ဒီအချိန်မှာပဲဗန်ဟဲဆင်တို့အဖွဲ့ဟာမီနာရှိတဲ့ဆေးရုံကဒေါက်တာဂျက်ရဲ့ရုံးခန်းကိုရောက်ရှိလာပြီးဖြစ်ပါတယ်။ထိုသွေးဆုပ်ဖုတ်ကောင်ကြီးဟာမီနာရဲ့သွေးကိုအစာအဖြစ်အရင်တောက်သုံးပြီးခဲ့ပြီးဖြစ်ပါတယ်။ဒရက်ကူလာကဒေါသတကြီးနဲ့ထအော်လိုက်ပါတယ်။ဒါပေမဲ့ဗန်ဟဲဆင်ကလည်းသူ့ကိုယဉ်ဆိုင်ရန်အသင့်ရှိနေပါတယ်။ဒေါက်တာဗန်ဟဲဆင်ဟာသူ့ရဲ့လက်ဝါးကတိုင်ကိုမြှောက်ကင်ထားပြီးတော့၎င်းအချိန်မှာပဲတိမ်တလုံးကလကိုဖုံးအုပ်သွားတဲ့အတွက်ရုပ်ချီးပဲအမှောင်တိကျသွားပါတယ်။လိုက်အောင်ပြန်ထွက်လာတဲ့အခါမှာတော့ဒရက်ကူလာကမရှိတော့ပြီပဲဖြစ်ပါတယ်။ရွှေရောင်ဖုံမှုန့်တွေပဲအနီးအနားမှာရွေ့ရှားလို့နေပါတယ်။တနာစရာကောင်းတဲ့မီနာဟာကြောက်စိတ်နဲ့ယူမတက်ဖြစ်နေရှာပါတယ်။သူမဟာဂျိုနသန်ကိုတွေ့လိုက်ရတဲ့အခါမှာ
တဲထန်စွာငိုကြွေးပါတော့တယ်။ဗန်ဟက်ဆင်ဟာသူမကိုအိပ်ယာစီပွေ့ယူသွားပြီးတော့မျက်နှာနဲ့လက်ဖင်ပေါ်ကသွေးတွေကိုစေ့ကြောပေးပါတယ်။ဒီနောက်မှာဗန်ဟက်ဆင်ကမီနာကိုမီနာရဲ့အခုမင်းလုံခြုံစိတ်ချရပါပြီ။ဘာဖြစ်ခဲ့တယ်လဲဆိုတာတော့မင်းငါ့ကိုပြောပြနိုင်မလား။ဒီလိုမေးတဲ့အခါမှာမီနာကသူဟာကျမရဲ့လက်ဖင်ပေါ်ကိုသူ့နှခမ်းနေနဲ့ထိပြီးတော့သွေးကိုတောက်ခဲ့တယ်။ကျမသူ့ကိုမတားနိုင်ခဲ့ဘူး။အဲ့ဒါအပြင်အခုတော့သူ့သွေးကိုလည်းကျမကတောက်ခဲ့ပြီးပြီ။ကျမလည်းသွေးဆုပ်ဖုတ်ကောင်တစ်ကောင်ဖြစ်နေပြီ။ဒီလိုပြောတဲ့အခါမှာဂျိုနသန်ဟာမဟုတ်ဘူးလို့ထော်လိုက်ပါတယ်။ဒီအခါမှာမီနာကဒါဟာအမှန်ပဲလို့ပြန်ပြောပြီးတော့ကျမကမျိုးသားကြီးရဲ့သွေးကိုတောက်ခဲ့ပြီးပြီမို့သူ့ရဲ့အစွမ်းတတိအောက်မှာရောက်နေပြီရှင့်။ तू လှုပ်စေချင်တာကိုကျမလှုပ်ရတော့မယ်။ကျမအနေနဲ့ကျမယောက်ျားဖြစ်တဲ့ရှင့်ကိုတော့အန်ဒီရဲ့ပြုတ်ခိုင်းမယ်ဆိုရင်တော့ပြုတ်ရတော့မယ်။ဒီနောက်မှာမီနာဟာမျက်လုံးမှာမျက်ရည်တွေအပြည့်နဲ့ဖန်ဟက်ဆင်းကိုမော့ကြည့်ပြီးတော့သွေးဆုပ်ဖုတ်ကောင်ကြီးအနိုင်ရသွားပြီ။ဒီလိုပြောတဲ့အခါမှာဖန်ဟက်ဆင်းဟာမဟုတ်ဘူးလို့ထော်လိုက်ပါတယ်။ဒီနောက်မှာဖန်ဟက်ဆင်းက "तू ကြောက်နေတယ်။ဒရက်ကူလာကြောက်နေတယ်။အဲ့ဒါကိုငါသေချာသတိထားမိတယ်။အခုဆိုရင် तू ကအင်္ဂလန်မှာမနေနိုင်တော့ဘူး။ तू ထာနေတိုင်းပြည်ကိုပြန်ရမယ်။အဲ့လိုပြန်ဖို့အတွက်ငါတို့တွေပါမုတ်ထဲတဲ့အထဲမှာကြံတဲ့နောက်ဆုံးတစ်တာကို तू အသုံးပြုလိုက်မယ်။ကဲမီနာအခုတော့မင်းအိတ်တော့အနားယူရမယ်လေ။ဒါပေမဲ့မီနာဟာစကားဆက်လက်ပြောဆိုပါတယ်။ကျမဟာမျိုးသားကြီးရဲ့သွေးကိုတောက်ခဲ့ပြီ။ဒါကြောင့်ကျမဟာသူ့ရဲ့အစွမ်းတတ္တိအောင်ရောက်နေတယ်။ဒါပေမဲ့သူ့ကိုချုပ်ငိမ့်အောင်လုပ်ဖို့ဒီအစွမ်းတတ္တိကိုပဲကျမတို့ပြန်ပြီးအသုံးချမယ်ဆိုရင်ဖြစ်ကောင်းဖြစ်နိုင်ပါလိမ့်မယ်။ဒါကြောင့်အာယုံမတက်ခင်ကျမကိုအိတ်မွေးချပါဒီသွေးဆုပ်ဖုတ်ကောင်ကြီးဘာဒီအကျံစီလုံနေတယ်ဆိုတာကျမဆရာကိုပြန်ပြောပါမယ်ထိုကဲ့သို့ဖန်ဟဲဆင်းကိုပြောလိုက်ပြီးတဲ့နောက်မှာဖန်ဟဲဆင်းလည်းသူ့ရဲ့ဘေးမှာထိုင်လိုက်ပြီးတော့လက်တွေကိုမီနာရဲ့မျက်နှာအရှိမှာရွေရှားနေပါတယ်ဒီလိုအိတ်မွေးချခြင်းဖြင့်သူ့ရဲ့မျက်လုံးတွေဟာတဖြည်းဖြည်းမှိတ်သွားပါတယ်ဒီနောက်မှာဖန်ဟဲဆင်းကမျိုးသားကြီးဒရက်ကူလာဘက်မှာလဲ तू ဘာလုပ်ဖို့ကြံစီနေတယ်လဲထိုကဲ့သို့ဖန်ဟဲဆင်းကမေးလိုက်ပါတယ်မီနာကမှောင်နေတယ်ဆိုတဲ့အဖြေတစ်ခုသာပေးပါတယ်။ဒီနောက်မကြာခင်မှာပဲသူမရဲ့အတန်ဟာတဖြည်းဖြည်းနဲ့ကြီးလင်လာခဲ့ပါတယ်။ရေစီးတံတွေကိုကျမကြားနေရတယ်။ဒီသွေးဆုပ်ဖုတ်ကောင်ကြီးရဲ့အစွမ်းတတ္တိကတိတ်အားကောင်းတာပဲ။တင်မောတစ်စင်းနဲ့လူတွေအော်နေတဲ့အတန်ကိုတော့ကျမကြားရတယ်။တင်မောကထွက်ဖို့အသင့်ဖြစ်နေပြီ။မြူတွေလည်းဆိုင်းနေတယ်။ကျမမျက်စိတွေမှောင်သွားပြီ။ကျမနောက်ထပ်ဘာမှမပြောပြနိုင်တော့ဘူး။ဒီနောက်မှာခဏအကြာမှာပဲမီနာဟာမျက်လုံးများဖွင့်လိုက်ပါတယ်ဒီအခါမှာဂျိုနသန်ကငါတို့အနိုင်ရပြီဒီသွေးဆုပ်ဖုတ်ကောင်ကြီးကအင်္ဂလန်ကနေထွက်သွားပြီအခုငါတို့ဘေးကင်းကင်းနေနိုင်ပြီမီနာဒီလိုပြောလိုက်တဲ့အခါမှာဒေါက်တာဗန်ဟက်ဆင်းကသူ့ရဲ့ဦးခေါင်းကိုစိတ်မသက်မသာနဲ့ခါရမ်းလိုက်ပြီးတော့ခင်ဗျားမေ့နေပြီလားဂျိုနသန်မီနာဟာသွေးဆုပ်ဖုတ်ကောင်ကြီးရဲ့သွေးကိုတောက်ခဲ့တယ်လေဒီကောင်ကြီးကလည်းသူမရဲ့သွေးကိုပြန်တောက်ခဲ့တာတကယ်လို့ဒရက်ကူလာမချုပ်ငင်းခင်မှာမီနာတည်သွားခဲ့ရင်တော့မီနာဟာသွေးဆုပ်ဖုတ်ကောင်တကောင်ထာဝရဖြစ်သွားတော့မှာထိုကဲ့သို့ဗန်ဟက်ဆင်းကပြောလိုက်ပါတယ်ယခုခါမှာတော့သွေးဆုပ်ဖုတ်ကောင်ကြီးဟာသူ့ထာနေတိုင်းပြည်ကိုပြန်သွားနေပြီပဲဖြစ်ပါတယ်ဒရက်ကူလာသွေးဆုပ်ကောင်ဟာထရန်ဆယ်ဗေးနီးယားဖြစ်တဲ့သူ့ထာနေမှာတော့အန်ဒီရဲ့ရှိတော့မီမဟုတ်ပေတကယ်လို့သူဟာဒရက်ကူလာရဲတိုက်ကိုပြန်လဲရောက်ရှိသွားပြီဆိုရင်တော့အနားယူပြီးတဖန်ဆွမ်းအားတွေပြန်ပြီးပြည့်ဖြိုးလာနိုင်ပါတယ်သူရှိနေတာနဲ့အမျှတော့မီနာဟာကြောက်စရာအန်ဒီရဲ့မှလွတ်နိုင်ဖွယ်မရှိပေ။မျိုးသားကြီးဒရက်ကူလာဟာသူ့ရဲ့ရဲတိုက်ကိုမရောက်မီသူ့ကိုအသက်ဇီဝင်ချွေနိုင်အောင်လို့ဗန်ဟက်ဆင်းတို့အဖွဲ့ကြိုးစားရမှာပဲဖြစ်ပါတယ်။နောက်တနေ့မှာဗန်ဟက်ဆင်းတို့အဖွဲ့ဟာလန်ဒန်တင်းမောစိတ်ကိုတွားခဲ့ကြပါတယ်။တင်းမောတစ်စင်းဟာဗာနာကိုထွက်သွားပြီဖြစ်ကြောင်းကိုသိရှိခဲ့ကြပြီ။မောင်စာပြိုးချိန်မှာအယက်မြင့်မြင့်နဲ့လူတစ်ယောက်ဟာအလွန်ကြီးမားတဲ့တစ်တာတစ်လုံးကိုတင်မောပေါ်သို့တည်ယူပြီးလိုက်ပါသွားတယ်လို့စုံစမ်းသိရှိရပါတယ်။ဒါကြောင့်လည်းသူတို့ဟာပြန်လာခဲ့ကြပြီးတော့သူတို့ရဲ့အစီအစဉ်တွေကိုစတင်နိုင်ရန်ချက်ချင်းတိုင်ပင်ကြပါတော့တယ်။ဖန်ဟက်ဆင်းကသူ့ရဲ့လက်ကိုမြှောက်ပြီးတော့ခင်ဗျားတို့ပြောစရာရှိတယ်။ငါတို့ရဲ့အစီအစဉ်တွေကိုမီနာသိလို့မဖြစ်ဘူး။ဒီလိုပြောတဲ့အခါမှာဂျိုနသန်ဟာဒေါသတကြီးနဲ့ဘာကြောင့်မသိစေရမှာလဲ။ဒရက်ကူလာကသူမကိုအများဆုံးဒုက္ခပေးခဲ့တာလေ။ဒီလိုထအော်တဲ့အခါမှာဖန်ဟက်ဆင်းကဒါပေမဲ့ဒီသွေးဆုပ်ဖုတ်ကောင်မှာမီနာကိုလွှမ်းမိုးထားတဲ့အစွမ်းတတ္တိတွေရှိနေတယ်။ပြောရမယ်ဆိုရင်မီနာစဉ်းစားနေတာတွေကို तू ကသိတယ်။ငါတို့ကမီနာကိုဘာပဲပြောပြော तू ကသိနေလိမ့်မယ်။ဒီလိုပြန်ရှင်းပြတဲ့အခါမှာတော့
ဂျိုနာသန်ဟာကလည်းခင်ဗျားပြောတာမှန်ပါတယ်ကျွန်တော်မီနာကိုဘာမှမပြောတော့ပါဘူးထိုးကဲ့သို့ပြောလာခဲ့ပါတယ်ဒရက်ကူလာကိုငါတို့ကုန်းလန်းခရီးကနေလိုက်ရမယ်သူကတော့တင်းမောကိုမြ мян သွားအောင်ကြိုးစားမှာပဲဒါပေမဲ့တင်းမောကဗာနာရောက်ဖို့နှစ်ပတ်လောက်ကြာလိမ့်မယ်ကုန်းလန်းရဆိုရင်အဲ့ဒီနေရာကိုရက်အနည်းငယ်အတွင်းမှာငါတို့ကကြိုရောက်နိုင်တယ်နောက်ပြီးဂျိုနာသန်ခင်ဗျားကဒီမှာပဲနေရစ်ပြီးတော့မီနာကိုစောင့်ရှောက်ရမယ်ဖန်ဟက်ဆင်ကထိုးသို့ပြောလိုက်ခြင်းဖြစ်ပါတယ်ဒီလိုပြောလိုက်စဉ်အတွင်းမှာပဲတကားပွင့်လာပြီးတော့မီနာဟာအထဲကိုဝင်လာခဲ့ပါတယ်။ကျမကိုစောင့်ရှောက်ဖို့ဘယ်သူမှဒီမှာမနေရခဲ့ရအောင်။ကျမရှင်တို့နဲ့အတူလိုက်မယ်။ဒီလိုပြောတဲ့အခါမှာမင်းငါတို့နဲ့လိုက်မယ်ဆိုရင်ကြီးမားတဲ့အနေနဲ့တွေ့ရလိမ့်မယ်။မင်းကဒရက်ကူလာနဲ့နီးလေလေ၊ तू ကမင်းကိုပို့ပြီးလွှမ်းမိုးနိုင်လေလေနော်။အနေရကိုကျမသိပါတယ်ဒေါက်တာ။တကယ်လို့ဒရက်ကူလာဟာသူ့စီလာဖို့ကျမကိုခေါ်ခဲ့ရင်ကျမသွားရမှာပါပဲ။ဒါပေမဲ့ရှင်ဒေါက်တာကျမကိုအိမ်မွေချနိုင်တာပဲအဲ့ဒီအခါမျိုးစားကြီးဘယ်နေရာမှာရှိတယ်ဆိုတာကျမပြန်ပြောပြနိုင်တာပေါ့ဒီအခါဒေါက်တာတို့အတွက်လည်းအကူအညီဖြစ်ပါတယ်မီနာဟာဂျိုနာသန်ရဲ့လက်ကိုကင်ပြီးတော့အဖွဲသားအလုံးကိုကြည့်လိုက်ပါတယ်နေတိုင်းမဲ့ဒရက်ကူလာဟာကျမအပေါ်လွှမ်းမိုးလာတယ်တကယ်လို့သူ့အစွမ်းတတ္တိယတိတ်ပြီးအားကောင်းလာတယ်ဆိုရင်ရှင်တို့ကျမကိုလည်းတတ်ရလိမ့်မယ်ဒီလိုပြောတဲ့အခါမှာနောက်ဆုံးတော့အဖွဲသားအလုံးလည်းသဘောတူညီကြရပါတယ်ဒါပေမဲ့မှတ်ထားပါတကယ်လို့ကျမဟာသွေးဆုပ်ဖုတ်ကောင်တစ်ကောင်ဖြစ်သွားရင်တော့ကျမလည်းရှင်တို့ရဲ့ရန်သူဖြစ်သွားလိမ့်မယ်အောက်တိုဘာဒုတိယအပတ်မှာသူတို့အဖွဲ့ဟာဥရောပကိုဖြတ်ပြီးခရီးစဉ်ကိုစတင်ခဲ့ကြပါတယ်သူတို့ဟာအမြန်ဆုံးရထားတွေနဲ့စီးနင်းသွားခဲ့ကြပြီးဗာနာကိုရက်အနည်းငယ်အကြာမှာရောက်ရှိခဲ့ကြပါတယ်ဒေါက်တာဖန်ဟက်ဆင်ဟာနေ့စဉ်ပဲမီနာကိုအိတ်မွေးချပြီးတော့မေးမြန်းခဲ့ပါတယ်သူဟာအာယုံမတက်မီအချိန်နဲ့မှောင်ရီမပြိုးမီအချိန်တွေမှာပဲမီနာကိုအိတ်မွေးချခြင်းဖြစ်ပါတယ်ဒီလိုအချိန်တွေဟာဒရက်ကူလာရဲ့အစွမ်းတက်တီအားနေတဲ့အချိန်တွေပဲဖြစ်ပါတယ်။မေးတိုင်းလဲမီနာဟာအားလုံးပေါက်နေတယ်။ကျမလေတိုက်ခတ်တန်ကြားရတယ်။ရေစီးတန်လည်းကြားရတယ်။ထိုကဲ့သို့သာပြန်ဖြေလေးရှိတဲ့အတွက်ဒရက်ကူလာဟာတင်းမောဘော်ကနေထွက်မသွားသေးဘူးဆိုတာသူတို့အဖွဲ့သိခဲ့ရပါတယ်။သူတို့ဟာဗာနာမှာနေပြီးတော့ဒရက်ကူလာရဲ့တရင်ကိုစောင့်မျှော်လျက်ရှိနေပါတယ်။နေတိုင်းပဲတင်းမောစိတ်ကိုသွားပြီးတော့တင်းမောဆိုက်ရောက်ခြင်းရှိမရှိစုံစမ်းနေပါတယ်။တနေ့ညနေမှာတော့ဒရက်ကူလာစီးနင်းလာတဲ့ကက်သရင်းဘုရင်မတင်မောဟာဂါလက်စိတ်ကန်းကိုနေ့လယ်တနာကြီးမှာစိုက်သွားတယ်ဆိုတဲ့အကြောင်းစုံစမ်းသိရှိကြရပါတယ်။ဖခင်ကြီးကျွန်တော်တို့ကဒီမှာစောင့်နေတာ तू ကဂါလက်ကိုရောက်သွားတယ်။ဘယ်လိုလုပ်ကြမလဲ။ဂါလက်ကဘယ်နေရာမှာလဲ။ထိုကဲ့သို့ဂျိုနာသန်ကမေးတဲ့အခါမှာမီနာဟာသူမရဲ့မြေပုံကိုကြည့်လိုက်ပြီးတော့ဂါလက်ကဒန်ယူမြစ်ပေါ်မှာရှိတဲ့စိတ်ကန်းမျိုးတစ်မျိုးပဲ။ကီလိုမီတာ200ကျော်ဝေးသေးတယ်။ဒီလိုပြောတဲ့အခါမှာငါတို့တင်းမောတစ်စင်းရာမှာဖြစ်မယ်ဟိအာတာကထိုကဲ့သို့ဝင်ပြောပါတယ်ဒါပေမဲ့ဂျိုနာသန်ကသဘောမတူဘဲကျွန်တော်တို့ယထာနဲ့သွားတင်တယ်လို့ထင်တယ်ဒီလိုဝင်ရောက်ပြောဆိုပါတယ်သူတို့အဖွဲ့ဟာဂါလက်စိတ်ကံမျိုးကိုနှစ်ရက်ကြာမှပဲရောက်ရှိခဲ့ကြပါတယ်ယခုခါမှာသူတို့ဟာဒရက်ကူလာနဲ့ပို့ပြီးတော့လဲနီးကပ်လာပြီပဲဖြစ်ပါတယ်မီနာဟာဖြူလျော်ပြီးတော့နေမကောင်းဖြစ်လို့နေပါတယ်တခါတည်းကမှလဲဗန်ဟက်ဆင်ရဲ့မိကုန်ကိုသူမဟာဖြေဆူနိုင်ခြင်းမရှိပဲဖြစ်နေပါတယ်။ဖန်ဟက်ဆင်ဟာမီနာကိုအနားယူစေရန်အတွက်ဟိုတယ်တစ်ခုကိုခေါ်သွားပြီးတော့ဂျိုနာသန်တို့၃ယောက်ဟာလည်းဒရက်ကူလာရဲ့တရင်ကိုရရှိအောင်ကြိုးပမ်းနေကြပါတယ်။များမကြာခင်မှာပဲဂျိုနာသန်တို့ပြန်လဲရောက်ရှိလာခဲ့ပြီးတော့ဒရက်ကူလာရဲ့တစ်တာဟာမော်တော်ဘုတ်တစ်စင်းပေါ်မှာရှိနေပြီးတော့စီရုမြစ်ကိုဆန်တက်သွားနေတယ်လို့ပြန်လဲပြောပြပါတယ်။စီရုမြစ်ဟာကာပါတီယန်တောင်များရဲ့အထက်ကိုပေါက်ရောက်ပြီးတော့ဒရက်ကူလာရဲတိုက်မှာစီရုမြစ်ကိုကီလိုမီတာ200အကွာအဝေးရှိပါတယ်။ငါတို့ဒရက်ကူလာကိုသူ့ရဲတိုက်မှာရောက်ခင်တားရမယ်။သူ့တင်းချိုင်းကိုရောက်သွားရင်ဒီကောင်ကြီးကအန်နီရဲ့လွတ်သွားလိမ့်မှာ။နောက်ပြီးအဲ့ဒီခါကျရင်မီနာဟာသူ့အစွမ်းတက်တီအောက်ကိုလုံးဝရောက်သွားတော့မယ်။ဒီလိုဗန်ဟက်ဆင်ကပြောပြပါတယ်။ဒါနဲ့မီနာနဲ့ငါကုန်းလန်းကနေဒရက်ကူလာရဲတိုက်ကိုသွားမယ်။မင်းတို့၃ယောက်ကရေလန်းကနေလိုက်ပေါ့။ဒီသွေးဆုပ်ဖုတ်ကောင်မရောက်ခင်ငါတို့ကသူ့နေရာကိုအရင်ရောက်နေမှာဖြစ်မှာဒရက်ကူလာရဲ့တင်းချိုင်းကူတဲ့ဟူအန်နီရဲ့ကင်းပါမုတ်ကိုငါသွားထဲ့မယ်ဒီနောက်မှာအော်တိုဘာလ23ရက်နေ့မှာမီနာနဲ့ဗန်ဟဲဆင်တို့ဟာမိယထနဲ့ခရီးထွက်ခဲ့ကြပါတယ်စောင်းရာသီဖြစ်တဲ့အတွက်လည်းအလွန်ပဲအေးမြလှပါတယ်ဝန်ပလွေတွေဟာအနီးနားမှာရှိနေကြပြီးတော့နေရောညပါအော်မြီလို့နေပါတယ်ဒေါက်တာဗန်ဟဲဆင်ဟာနေတိုင်းမီနာကိုအိတ်မွေးချပြီးမေးတဲ့အခါမှာမှောင်နေတယ်ရေစီးတံကိုကျမကြားရတယ်ဒီလိုအဖြေမျိုးပဲမီနာကပေးလေရှိပါတယ်တရက်မှာတော့မီနာဟာတဏီကုံအိတ်နေပြီးတော့
ဖန်ဟက်ဆင်ကသူမကိုနှိုးရမရအောင်ဖြစ်နေပါတယ်။ဒါပေမဲ့လည်းညရောက်လာတာနဲ့ပဲသူမကနိုးလာခဲ့ပါတယ်။မီနာဟာဖြူပြော်ပြီးတော့ပိန်ချုံးလျက်ရှိနေပါတယ်။သူမရဲ့မျက်နှာတွင်ပြင်ဟာလည်းသွေးဆုပ်ဖုတ်ကောင်ကဲ့သို့ပို၍တူလာတာကိုသတိပြုမိပါတယ်။ဒရက်ကူလာကိုမချေမှုန်းနိုင်မီမှာမီနာသေဆုံးသွားမှာကိုဖန်ဟက်ဆင်လည်းအလွန်ပဲစိတ်ပူနေမိပါတယ်။မီနာနဲ့ဖန်ဟက်ဆင်တို့ဟာဆက်လက်ထွက်ခွာခဲ့ကြပြီးဘစ်စထရီမြို့ကိုရောက်တဲ့အခါမှာဖန်ဟက်ဆင်လည်းမြင်းအစ်စ်တွေဝယ်ယူလိုက်ပါတယ်။မွန်တဲချိန်မတိုင်မီမှာပဲသူတို့ဟာဘောဂူတောင်ကြားလမ်းကိုရောက်ရှိလိုလာခဲ့ပါတယ်။ဘောဂူတောင်ကြားရဲ့ညာဘက်မှာတော့ဒရက်ကူလာရဲတိုက်ကိုသွားတဲ့လမ်းချင်းကလေးရှိလိုနေပါတယ်။သူတို့ဟာလမ်းချင်းကလေးအတိုင်းပဲမှောင်ရီပြိုးသည့်အထိမောင်းတက်ခဲ့ကြပါတယ်။မီနာလည်းအလွန်စိတ်လှုပ်ရှားလျက်ရှိနေပြီးတော့သူမရဲ့မျက်လုံးတွေဟာတလဲလဲတောက်လို့နေပါတယ်။နေ့တိုင်းလိုလိုပဲဒရက်ကူလာရဲ့အစွမ်းတက်တီဟာပို့ပြီးတော့သူမအပေါ်အားကောင်းလာတာပဲဖြစ်ပါတယ်။ဒီနောက်မှာဗန်ဟဲဆင်းဟာခိတ္တနာပြီးမီးပုံတစ်ခုဖြိုလိုက်ပါတယ်။သူဟာအန်နီယကင်းပါမုတ်အချို့ကိုယူပြီးတော့အပိုင်းစလီများအဖြစ်ဖဲ့လိုက်ပါတယ်။ဒီနောက်မှာပါမုတ်အပိုင်းစလီတွေကိုမီနာရဲ့ပပတ်လည်မှာစဝိုင်းတစ်ခုအဖြစ်ချထားလိုက်ပါတယ်။မီနာဟာဒီစဝိုင်းထဲကနေပြီးတော့အပြင်ကိုမထွက်နိုင်အောင်ဖြစ်သွားပါတယ်။နှင်းတွေဟာဇက်တိုက်ကျဆင်းနေပြီးတော့တိတ်မကြခင်မှာပဲမြူနှင်းတွေထဲမှာရွေလျားနေတဲ့ချောမောလှပတဲ့မိမ3ယောက်ကိုတွေ့ရပါတယ်။သူတို့ဟာဒရက်ကူလာရဲတိုက်မှာဂျိုနာသန်တွေ့ခဲ့တဲ့သွေးဆုပ်ဖုတ်ကောင်3ကောင်ပဲဖြစ်ပါတယ်။သူတို့ဟာရီမောပြီးတော့မီနာကိုဆက်ဝိုင်းအပြင်ဘက်မှာနေပြီးခေါ်နေကြပါတယ်။လာညီမလေးလာခဲ့။မင်းအခုငါတို့နဲ့အတူတူပါပဲ။ဒီလိုအော်ဟစ်ခေါ်ကြပါတယ်။ဒါပေမဲ့မီနာကလည်းမျက်နှာလွှဲလိုက်ပါတယ်။ဒီသွေးဆုပ်ဖုတ်ကောင်တွေဟာဆက်ဝိုင်းအတွင်းကိုတော့ဝင်ရောက်နိုင်ခြင်းမရှိပဲ။တညအလုံးနဲ့မီနာကိုတော့ခေါ်နေကြပါတယ်မနက်အာရုံတက်ချိန်မှာတော့ထိုလှပတဲ့မိမပြူတွေဟာယူနှင်းအဖြစ်ပြောင်းလဲပြီးပျောက်ကွယ်သွားခဲ့ပါတယ်ဒီနောက်မီနာလည်းခိတ္တအိပ်ပျော်လို့သွားပါတယ်မိုးလင်းချိန်မှာတော့မြင်းလေးကောင်ဟာတည်ဆုံးနေကြပြီပဲဖြစ်ပါတယ်ဖန်ဟက်ဆင်းလည်းမီနာကိုဆက်ဝိုင်းထဲမှာထားခဲ့ပြီးတော့ဒရက်ကူလာရဲတိုက်ကိုသွားတဲ့လမ်းချင်းလေးအတိုင်းစတင်ပြီးရှောက်သွားခဲ့ပါတယ်ဖြူဖွေးနေတဲ့တောင်များရဲ့နောက်ခံမှာဒရက်ကူလာရဲတိုက်ကိုအရင်မဲမဲတန်အဖြစ်တွေ့မြင်နေရပါတယ်ဖန်ဟက်ဆင်းလည်းဆက်၍ရှောက်လာခဲ့ပြီး၎င်းကြောက်မက်ဖွယ်ကောင်းတဲ့အဆောက်အဦးကိုရောက်ရှိလာခဲ့ပါတယ်။ဖျားဝုတ်ပြူဆောင်တကားစီကိုရောက်တဲ့အခါမှာတကားဟာဟင်းလင်းပွင့်လျက်ရှိပြီးတော့အတွင်းမှာတော့လေတုဟာအနံ့အသက်ဆိုးဝါးလွန်လှပါတယ်။ဝုတ်ပြူဆောင်အတွင်းမှာကတင်းကျိုင်းကူတွေပြည့်နှက်လျက်ရှိပြီးအခြားကူများထက်ပိုကြီးတဲ့ဂူကြီးတစ်ခုကိုတွေ့ရပါတယ်။ထိုဂူပေါ်မှာတော့ဒရက်ကူလာဆိုတဲ့အမည်ကိုရေးထားတဲ့အတွက်ဖန်ဟက်ဆင်းဟာဂူကိုဖွင့်လိုက်တဲ့အခါမှာအထဲမှာတော့ဘာမှမရှိတာတွေ့ရပါတယ်ဖန်ဟက်ဆင်းဟာသူ့ရဲ့အိတ်ကိုဖွင့်လိုက်ပြီးတော့အန်နီယကင်းပါမုတ်တချို့ကိုထုတ်ယူပြီးတော့ဂူအတွင်းကိုထည့်ပြီးအဖုံးပြန်ပိတ်လိုက်ပါတယ်ဒရက်ကူလာဟာသူ့ရဲ့ဒီဂူကြီးတဲ့ကိုမိသည့်အခါမှာထပ်မံပြီးဝင်ရောက်အိတ်ဆက်နိုင်မှာမဟုတ်တော့ဘူးဖြစ်ပါတယ်ဒီနောက်မှာဖန်ဟက်ဆင်းလည်းသွေးဆုပ်ဖုတ်ကောင်မိမ၃ယောက်ရဲ့ဂူတွေကိုလိုက်ရှာပါတယ်တွေ့တဲ့အခါမှာအဖုံးဖွင့်ကြည့်ပြီးတော့အလွန်ချောမောလှပတဲ့မိန်းကလေးတွေဟာသူ့ကိုပြုံးရင်ပြနေတာကိုတွေ့ရပါတယ်ဒီနောက်ချက်ချင်းပဲဒေါက်တာဗန်ဟက်ဆင်းဟာလည်းစို့ချွန်များကိုယူပြီးတော့၎င်းသွေးဆုပ်ဖုတ်ကောင်တွေရဲ့နှလုံးသားတွေကိုစို့နဲ့ရိုက်သွင်းချလိုက်ပါတယ်။စို့ကိုရိုက်ချလိုက်တိုင်းပဲသွေးဆုပ်ဖုတ်ကောင်တွေဟာစူးစူးဝါးဝါးနဲ့အော်မြည်ကြပါတယ်။ဗန်ဟက်ဆင်းလည်းသူတို့ရဲ့ဥကောင်တွေကိုဖျက်ပစ်လိုက်တဲ့အခါမှာဂူထဲမှာဖုန်ဖုန်များမှတပါဘာမှမရှိတော့ပြီပဲဖြစ်ပါတယ်။ဒီနောက်မှာဗန်ဟက်ဆင်းဟာထိုကြောက်မက်ဖွယ်ကောင်းတဲ့နေရာကနေထွက်လာပြီးမီနာရှိယာကိုလမ်းအတိုင်းပြန်ပြီးရှောက်ဆင်းသွားပါတယ်။ချိန်ဟာနေဝင်လူနီးရှိနေပြီဖြစ်ပြီးတော့လမ်းချင်းကလေးအတိုင်းပဲဒရက်ကူလာရဲ့ဝန်တင်လဲဟာပေါ်ထွက်လာခဲ့ပါတယ်။၎င်းဝန်တင်လဲပေါ်မှာတော့ကြီးမားတဲ့တစ်တာတစ်လုံးပါလာပြီးဒီတစ်တာထဲမှာဒရက်ကူလာဟာအိတ်ဆက်လိုက်ပါပြီးရဲတိုက်ကိုပြန်လာခဲ့ပြီဖြစ်ပါတယ်။ဖန်ဟက်ဆင်းလည်းသူ့ရဲ့လက်တွေနဲ့မီနာကိုဖတ်ထားလိုက်ပါတယ်။ဒါပေမဲ့လည်းမီနာကတော့ကြောက်ရွံ့စိတ်အလင်းကင်းမဲ့လို့နေပါတယ်။၎င်းဝန်တင်လဲရဲ့နောက်မှာတော့မြင်းစီလာတဲ့လူနှစ်ယောက်ကပါလာပါတယ်။သူတို့ကတော့ဂျိုနာသန်အာသာနဲ့ဒေါက်တာဂျက်တို့ဖြစ်ပြီးတော့တဖြည်းဖြည်းနဲ့ဝန်တင်လှဲကိုမှီခဲ့ပါတယ်ဒီခါမှာဗန်ဟက်ဆင်းကမီနာကိုနေလုံးကတောင်တွေနောက်ွယ်ကိုဝင်တော့မယ်အလင်းရောင်မပြောက်ခင်ဒရက်ကူလာကိုလက်ဆတ်တုံးမှရမှာဒီလိုပြောလိုက်ပါတယ်ဂျိုနာသန်တို့အဖွဲ့လည်းမြန်နိုင်သမျှမြန်မြန်မြင်းများကိုဒုံဆိုင်စီကြပါတယ်သူတို့အရေးတွေဟာနှင်းတူပေါ်မှာမဲနှက်ပြီးတော့ရှေလျားစွာထိုးကျနေပါတယ်နောက်ဆုံးမှာသူတို့အဖွဲ့ဟာဝန်တင်လှဲကိုမှီလာခဲ့ကြပါတယ်လဲမောင်သမားဟာအာသာကိုရိုက်ရန်ကြိုးစားလိုက်ပေမဲ့ဒေါက်တာဂျက်ကထိုးသူကိုဝန်တင်လှဲပေါ်မှာဆွဲချပြီးတော့တိုက်ခိုက်တပ်ပုတ်တဲ့အခါမှာတော့လဲမောင်သမားလည်းကြရှုံကြံရိတ်ခဲ့ပါတယ်။ဂျိုနာသန်လည်းဝန်တင်လှဲပေါ်ကိုခုံတက်ပြီးတော့ကြီးမားလာတဲ့တစ်သားတစ်တာကိုနှင်းထုပေါ်သို့တွန်းချလိုက်ပါတယ်။
ဒီအခါမှာတစ်တာအဖုံးဟာလည်းပွင့်လို့သွားပါတယ်။တစ်တာထဲမှာတော့မျိုးစားကြီးဒရက်ကူလာဟာထထိုင်လျက်ရှိပြီးတော့ဂျိုနသန်ဟာလက်ဘင်းကိုဓားနဲ့လှီးပြီးရင်ဝကိုစို့နဲ့ထိုးရန်ကြိုးစားပေမဲ့လေမျိုးစားကြီးဟာဂျိုနသန်ကိုတွန်းထုတ်ပြီးတော့နေအောင်ကြီးထဲမှာပဲသူ့ရဲ့ရဲတိုက်စီကိုပြေးသွားပါတယ်။နေအောင်ကြီးထိနေတဲ့အတွက်မျိုးစားကြီးရဲ့ခန္ဓာကိုယ်ဟာလည်းလောင်ကျွမ်းလို့နေပြီးရုပ်ပြက်ဆင်ပြက်ဖြစ်လာပါတယ်။မျိုးစားကြီးဒရက်ကူလာဟာကံကောင်းစွာနဲ့ပဲရဲတိုက်ကိုရောက်ရှိသွားပါတယ်။အကြောင်းရင်းကတော့တစ်တာပြုတ်ကျတဲ့နေရာနဲ့ရဲတိုက်တကားဝရှိတဲ့နေရာဟာအလွန်ပဲနီးကပ်နေတဲ့အတွက်ဖြစ်ပါတယ်။ဒီအခါမှာမီနာဟာအဲလစ်ဘက်တာရဲ့အသိစိတ်တွေပြန်ဝင်လာခဲ့ပြီးတော့တားမနိုင်စီမရဖြစ်ပြီးမျိုးစားကြီးဒရက်ကူလာထံကိုအပြေးပဲသွားပါတယ်။ဒီနောက်မှာတော့ဒရက်ကူလာဟာမီနာနဲ့အတူသူ့ရဲ့အခေါင်းရှိရာကိုသွားပြီးမဲ့လေဒေါက်တာဗန်ဟက်ဆင်ရဲ့အနည်းကင်းပါမုတ်တီကြောင့်အခေါင်းထဲကိုပြန်ဝင်ခွင့်မရတော့ပြီပဲဖြစ်ပါတယ်။ရုပ်ပြက်ဆင်းပြက်လည်းဖြစ်နေပြီဖြစ်တဲ့ဒရက်ကူလာဟာမီနာကိုဝမ်းနည်းစွာကြည့်ပြီးတော့ကိုယ့်ကိုငြိမ်းချမ်းအောင်လှုပ်ပေးပါတော့ဒီလိုပြောပြီးသူ့ခါးကြကတမြောင်ကိုမီနာထံကိုကမ်းပေးပါတယ်မီနာဟာလည်းသူ့ရဲ့ချစ်သူမင်းသားရဲ့ကြေကွဲဖွယ်အဖြစ်ကိုမကြည့်ရတော့တဲ့အတွက်ဒရက်ကူလာရဲ့ရင်ဝကိုတမြောင်နဲ့တအားပဲထိုးဆိုင်ချလိုက်ပါတယ်မျိုးစားကြီးဒရက်ကူလာကတော့လောကကြီးကနေအပီးတိုင်ပျောက်ကွယ်သွားပြီပဲဖြစ်ပါတယ်မီနာဟာလည်းဒရက်ကူလာရဲ့လွှမ်းမိုးမှုအောက်ကနေလွတ်မြောက်သွားပြီဖြစ်တဲ့အတွက်ပုံမှန်စိတ်အတိုင်းပဲပြန်လည်ရှင်သန်နိုင်ခဲ့ပြီဖြစ်ပါတယ်။ဒီအချိန်မှာပဲဗန်ဟက်ဆင်တို့အဖွဲ့ဟာလည်းအထဲကိုရောက်ရှိခဲ့ကြပြီးတော့ဂျိုနသန်ဟာကာဟာဇနီးတဲ့ဖြစ်သူကိုနှွေးထွေးစွာပွေဖက်ထားလိုက်ပါတယ်။ဒီနေ့ညတင်ဆက်ပေးခဲ့တဲ့ဒရက်ကူလာသွေးဆုပ်ဖုတ်ကောင်ဇာလံကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။အားပေးနာဆင်ခဲ့ကြသူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။